နှလုံးလားဓမ္မမောင်မယ်လူငယ်များဖွဲ့ကနေပြီးတော့เนาะပြုလုပ်ကျင့်ပါအပ်တဲ့တရားသဘင်ဒီတရားသဘင်မှာဦးဇင်းတို့ဟောကြားဖို့ရည်ရွယ်ထားတာကသလယတနာဝေကတန်ယုတ်ပါဠိတော်ဂါမဏိတန်ယုတ်မှာလာရှိတဲ့တုတ်တံများကိုဟောကြားဖို့ရည်ရွယ်ထားပါတယ်ဒီတရားကောင်းစဉ်ကိုတော့ထုံးစံအတိုင်းမြမအနေနဲ့ပေးရမယ်ဆိုရင်ဗုဒ္ဓဖြေကြားပြဿနာများလို့တရားကောင်းစဉ်ကိုပေးနိုင်ပါတယ်เนาะဗုဒ္ဓဖြေကြားပြဿနာများတဲ့ကဲအားလုံးမှတ်မိအောင်တရားကောင်းစဉ်ပြောကြည့်ပါအောင်ပါတယ်ဟုတ်ဗုဒ္ဓဖြေကြားပြဿနာများမြတ်စွာဘုရားကိုယ်တိုင်ဖြေကြားခဲ့တဲ့ပြဿနာများဖြစ်ပါတယ်เนาะပြဿနာဆိုတာဘယ်ခေတ်ကိုရောက်အမြဲတမ်းရှိတယ်အဲ့တော့မြတ်စွာဘုရားကိုယ်တိုင်ဖြေကြားခဲ့တဲ့ပြဿနာတွေကဒီနေ့ခေတ်အထိကအသုံးဝင်နေတုံးပဲတန်ဖိုးရှိနေတုံးပဲအကျိုးရှိနေတုံးပဲပေါ့ဒါကြောင့်ဒီနေ့တရားကောင်းစဉ်ကိုဗုဒ္ဓဖြေကြားပြဿနာများဆိုတဲ့ခေါင်းစဉ်နဲ့ဟောကြားပြီးမှဖြစ်ပါတယ်နော်အေးထုံးစံအတိုင်းပဲဦးဇနုတရားမဟောမီမနာကြားသေးမီတရားပိုင်ရှင်ဖြစ်တော်မူတဲ့မြတ်စွာဘုရားကိုဦးဇနုတရားဟောသူတရားနာသူအားလုံးနော်နမောတတ္တ၃ချိန်နဲ့ရှ िख ုဥဇောကရလိုက်ကြအောင်ဆိုနမောတတ္တဘာဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘာဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘာဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအဲ့တော့ဦးဇနုသလာယတနာဝေကတန်ယုတ်ပါဠိတော်မှာလာရှိတဲ့ဂါမဏိတန်ယုတ်တရားတော်မြန်မာလိုပြောရင်ဗုဒ္ဓဖြေကြားပြဿနာများတရားတော်ဖြစ်ပါတယ်ကာမဏီဆိုတာမြန်မာလိုဘာသာပြန်ရရင်ရွာလူကြီးလို့အဓိပ္ပာယ်ရတယ်။ရွာလူကြီးတွေကမြတ်စွာဘုရားကိုသူတို့သိချင်တာတွေမေးကြတာပေါ့နော်။အခုဒီမှာတရားပွဲပြီးရင်လဲတရားနာပရိသတ်များကမိမိသိလို့တဲ့အကြောင်းအရာတွေကိုမေးမြန်းနိုင်တယ်။ဥပဇင်တို့သိသလောက်ဖြေမှာပေါ့မသိရင်လည်းမသိဘူးပြောမှာပေါ့နော်။အဲမြတ်စွာဘုရားကတော့သူတို့မေးသမျှအားလုံးကိုချက်ချလက်ချအကုန်ဖြေနိုင်တယ်နော်။ဒီမှာမြတ်စွာဘုရားကိုဘာတွေမေးပြီးတော့ဘာတွေဖြေထားသလဲဆိုတာနားရအောင်ပါเนาะပထမဦးဆုံးမေးတဲ့လူကြီးကတော့စန္ဒဂါမဏီလို့ခေါ်တယ်စန္ဒဂါမဏီဆိုတာသူ့နာမည်ကစန္ဒဂါမဏီဆိုတာကရွာလူကြီးမြန်မာလိုပြောရင်တော့ဥစန္ဒပေါ့ဥစန္ဒလို့ခေါ်တဲ့ရွာလူကြီးเนาะဥဇန္ဒလို့ခေါ်တဲ့ရွာလူကြီးကမြတ်စွာဘုရားကိုမေးတယ်မြတ်စွာဘုရားလောကမှာပြောနေကြတယ်လူချမ်းလို့ပြောနေတယ်လူရိုင်းဆိုင်လို့ပြောနေတယ်ဘလို့ဆိုလို့ရှိရင်လူရိုင်းဆိုင်ဖြစ်မလဲဘလို့ဆိုလို့ရှိရင်လူလိမ်မှာဖြစ်မလဲမေးခွန်းနှစ်ခုမေးတယ်နော်ဥဇန္ဒလို့ခေါ်တဲ့ရွာလူကြီးကမြတ်စွာဘုရားကိုမေးခွန်းနှစ်ခုမေးတယ်လူချင်းကြီးဆိုတာဘလို့လဲလူရိုင်းဆိုင်ဆိုတာမလို့လေမိကုန်းနှစ်ခုမေးတယ်ဘုရားကရှင်းပြတယ်အေးလောကမှာတချို့သောပုဂ္ဂိုလ်တွေဟာလောဘမကုံသေးဘူးတော့လောဘမကုံသေးဘူးဒေါသမကုံသေးဘူးမောဟမကုံသေးဘူးလောဘတွေဒေါသတွေမောဟတွေမကုံသေးတော့တဲ့သူကိုသူများကစိတ်ဆိုးအောင်လုပ်မယ်လောဘမကုံသေးတဲ့ပုဂ္ဂိုလ်တယောက်ကိုစိတ်ဆိုးအောင်လုပ်ဒေါသမကုံသေးတဲ့ပုဂ္ဂိုလ်တယောက်ကိုစိတ်ဆိုးအောင်လုပ်မောဟမကုံသေးတဲ့ပုဂ္ဂိုလ်တယောက်ကိုစိတ်ဆိုးအောင်လုပ်
အဲ့ဒီလိုဆိုလို့ချင်းရယ်စိတ်ဆိုးတယ်လေတဲ့စိတ်ဆိုးပြီးတဲ့စိတ်ဆိုးတဲ့အမူအရာနဲ့ပြန်တုတ်ပြန်တယ်လေသူများကိုယ့်ကိုတခွန်းဆဲရင်ကိုကနှခွန်းလောက်ပြန်ဆဲလိုက်ပါသူများကကိုယ့်ကိုတစ်ကြိမ်ဒုက္ခပေးဘူးရင်ကိုကနှစ်ကြိမ်လောက်ဒုက္ခပြန်ပေးလိုက်ပါအဲ့ဒီလိုလက်စားချေတုတ်ပြန်လို့တဲ့စိတ်တွေဖြစ်လာအဲ့ဒါလူတိုင်းဆိုင်ပဲတဲ့နော်ဒေါသတကြီးနဲ့သူများကိုပြန်တုတ်ပြန်သူဟာအလုံးပြောကြည့်စမ်းလူတိုင်းဆိုင်လားလူရင်ကြီးလားလူတိုင်းဆိုင်တဲ့ဒေါသနဲ့သူများကိုပြန်တုတ်ပြန်တာဟာလူတိုင်းဆိုင်ဘာဖြစ်လို့ဒေါသနဲ့ပြန်တုတ်ပြန်တယ်လဲလို့မေးတော့သူ့မှာလောဘမကုန်သေးဘူးဒေါသမကုန်သေးဘူးမောဟမကုန်သေးဘူးလေတဲ့လောဘဒေါသမောဟတွေမကုန်သေးတဲ့ပုဂ္ဂိုလ်ဟာသူများကစိတ်ဆိုးအောင်လုပ်ရင်စိတ်ဆိုးမယ်ဒေါသတကြီးနဲ့ပြန်တော့ပြန်မယ်အဲ့လိုဆိုလို့ချင်းလူတိုင်းဆိုင်ဖြစ်ပြီပေါ့ဒါကြောင့်ဦးဇင်းတို့သူများကမိမိကိုဒေါသဖြစ်အောင်ဆွလာခဲ့လို့ချင်းကိုကစိတ်မဆိုးရအောင်ဒေါသတကြီးနဲ့ပြန်မတော့ပြန်ရအောင်အဲ့လိုဆိုလို့ချင်းလူတိုင်းဆိုင်နေဖြစ်ကုန်မှာပေါ့ပုရုဇဉ်တော်တော်များများကဒေါသတွေကြီးကြတာလေဒေါသတွေကြီးတော့သူများကကိုယ့်ကိုစရင်မခံနိုင်ဘူးပြန်တုတ်ပြန်တယ်အဲ့မှာကိုကလူချင်းကြီးဖြစ်လို့လူရင်းဆိုင်ကြီးတွေဖြစ်လို့เนาะဘသူကပဲစဒေါသကြီးရင်ဒေါသကြီးတဲ့ပုဂ္ဂိုလ်အပြစ်ဖြစ်သွားရောဒါကြောင့်မြတ်စွာဘုရားကဒီဥစ္စန္တဆိုတဲ့လူကြီးရွာလူကြီးရဲ့မိကုံးကိုဘုရားကဖြေတဲ့အခါမှာလောဘဒေါသမောဟမကုံသေးတဲ့ပုဂ္ဂိုလ်တွေဟာဒေါသတကြီးနဲ့သူများကိုတုတ်ပြန်တတ်တယ်အဲ့လိုဒေါသတကြီးနဲ့တုတ်ပြန်ရင်လူတိုင်းဆိုင်တဲ့ဘုရားကပြောင်းပြန်ပြန်ဖြေတယ်အေးနဲ့အကဲ၍လောဘတွေကုန်းနေတယ်ဒေါသတွေကုန်းနေတယ်မောဟတွေကုန်းနေတယ်ဆိုရင်တော့သူ့ကိုဘလို့မှစိတ်ဆိုးအောင်လုပ်လို့မရအောင်စိတ်ဆိုးအောင်လုပ်လို့မရအောင်စိတ်ဆိုးအောင်လုပ်ခဲ့လို့ရှိရင်လည်းပဲလုံးဝစိတ်မဆိုးစိတ်မဆိုးတဲ့ပုဂ္ဂိုလ်သူများကိုဒေါသတကြီးနဲ့ပြန်မတုတ်ပြန်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဟာလူရင်ကြီးပဲเนาะအဲ့တော့လူရင်ကြီးဆိုတာသူများကိုဒေါသနဲ့ပြန်မတုတ်ပြန်တဲ့ပုဂ္ဂိုလ်ဟာလူရင်ကြီးသူများကိုဒေါသနဲ့ပြန်တုတ်ပြန်ရင်အဲ့ဒါလူတိုင်းဆိုင်တဲ့မြတ်စွာဘုရားကလူရင်ကြီးနဲ့လူတိုင်းဆိုင်နှမျိုးခွဲဖြေပေးပါတယ်เนาะအဲ့တော့လောဘဒေါသမောဟမိမိတို့ကမကုံသေးပေမဲ့လည်းပဲသူတော်ကောင်းတွေကိုကြည်ညိုအားကြသောအဖြစ်ငါတို့တွေအတက်နိုင်ဆုံးဒေါသမထွက်အောင်ကျင့်မယ်သီးခံနေအောင်ငါတို့ကျင့်မယ်ဆိုတဲ့စိတ်ထားနဲ့ဥပဇင်းတို့မိမိတို့ရဲ့ဒေါသကိုထိန်းချုပ်ရမှာဖြစ်ပါတယ်နော်တုတ်တန်တစ်ခုမှာမြတ်စွာဘုရားဟောထားတာရှိတယ်ပုဂ္ဂိုလ်သုံးမျိုးဘုရားဟောထားတယ်နံပါတ်၁ပုဂ္ဂိုလ်ကဘာလဲဆိုတော့ကြောက်စာနဲ့တူတဲ့ပုဂ္ဂိုလ်တဲ့နော်ဘုဇနောတက္ကရကမတွေနော်ကြောက်စာတွေမြင်ဘူးကြမယ်ကြောက်ပေါ်မှာစာရေးလိုက်မယ်အဲ့ဒါကြောက်စာပဲကြောက်ပေါ်မှာစာရေးလိုက်ပြီဆိုလို့ရှိရင်အဲ့ဒီကြောက်စာကိုတော်ယုံတန်ယုံဖြည့်ဆည်းလို့မရအောင်လေတန်ခံနိုင်တယ်မိုးတန်ခံနိုင်တယ်ရေတန်ခံနိုင်တယ်နေဘူးဘူးမိုးရွာရွာလေတိုက်တိုက်အဲ့ဒီကြောက်စာဟာပြည့်ဆည်းမသွားဘူးနော်အဲ့ဒီလိုပဲလောကမှာတဲ့ကျောက်စာနဲ့တူတဲ့ပုဂ္ဂိုလ်ရှိတယ်တရားဓမ္မတွေပြောကြည့်ပါဘာနဲ့တူတဲ့ပုဂ္ဂိုလ်ရှိလဲကျောက်စာနဲ့တူတဲ့ပုဂ္ဂိုလ်ရှိတယ်ဘယ်လိုပုဂ္ဂိုလ်လဲဆိုတော့လောကမှာတဲ့တချို့တချို့သောပုဂ္ဂိုလ်တွေကဒေါသကြီးတယ်တခဏချင်းစိတ်ဆိုးတယ်เนาะနည်းနည်းမှပြီးမခံနိုင်ဘူးတခဏချင်းစိတ်ဆိုးတဲ့ဒေါသကြီးတယ်ဒေါသကြီးအောင်လားဆိုတော့မကသေးဘူးအညိုအတင်းလည်းအလွန်ကြီးတယ်အညိုအတင်းလည်းကြီးတယ်နော်တုံယုံတုံယုံမဖြောင်းနိုင်ဘူးဆရာတော်တွေကတရားဟောရင်လည်းမပြောက်ဘူးစာဖတ်ရင်လည်းမပြောက်ဘူးတငယ်ချင်းတွေကလည်းနားချတယ်ဒေါသလုံးဝမပြောက်ဘူးတရားထိုင်လည်းဒေါသကမပြောက်ဘူးအညိုအတင်းအလွန်ကြီးတယ်နော်စိတ်ဆိုးလည်းလွယ်တယ်အညိုအတင်းလည်းကြီးတယ်ဖြောက်ဖို့ခက်တယ်ပေါ့နော်တို့အရှင်ဒေဝတက်ကိုပဲကြည်လေโอ้ลงแก่เนี่ย5กบาหลอกกระเดะก็เนาะย้วยกုံเลยบวชมาพญาล้องโกยันญูป่วยแก่ล่ะดิอะกุดี
ဂေါတမမြတ်စွာဘုရားအထီကိုလိုက်ပြီးတော့ရံညှို့ဖွင့်လာတာမပြောင်းနိုင်ဖြစ်နေတယ်အဲ့ဒီလိုအညို့အတေးကြီးမားတဲ့ပုဂ္ဂိုလ်ကိုတဲ့စာပေထဲမှာကြောက်စာနဲ့တူတဲ့ပုဂ္ဂိုလ်တဲ့မာနဲ့တူတဲ့ပုဂ္ဂိုလ်လဲအဲ့တော့စိတ်ဆိုးလဲလွယ်တယ်အညို့အတေးလဲကြီးတယ်ဖြောက်ဖို့ခက်တယ်အဲ့လိုဒေါသကိုဖြောက်ဖို့ခက်တဲ့ပုဂ္ဂိုလ်များဒီထဲမှာပါခဲ့လို့ရှင်မတားအဲ့ဒါငါတို့ဟာကြောက်စာနဲ့တူတဲ့ပုဂ္ဂိုလ်ဖြစ်နေပြီလို့နော်မကောင်းပါဘူးမကောင်းပါဘူးနောက်ဒုတိယပုဂ္ဂိုလ်ကမြေစာနဲ့တူတဲ့ပုဂ္ဂိုလ်တဲ့ကိုယ်စလုံးမြေကြီးပေါ်မှာစာရေးမယ်လေမြေကြီးပေါ်မှာစာရေးမယ်ဆိုလို့ရှိရင်ရေးလို့ရတယ်ဒါပေမဲ့ကြာကြာမခံဘူးပေါ့เนาะမြေပေါ်မှာရေးတဲ့စာကြာကြာမခံဘူးရေးတွေပါတယ်တိုက်စားလို့ရှိရင်လည်းပျောက်သွားတာပဲလူတွေသွားလာလို့ရှိရင်လည်းအဲ့ဒီစာတွေကပျောက်သွားတာပဲအဲ့ဒီလိုပဲလောကမှာမြေစာနဲ့တူတဲ့ပုဂ္ဂိုလ်ရှိတယ်နံပါတ်2ပုဂ္ဂိုလ်เนาะဘာနဲ့တူတဲ့ပုဂ္ဂိုလ်လဲနံပါတ်1ကမြေစာနဲ့တူတဲ့ပုဂ္ဂိုလ်အဲ့တော့အဲ့ဒီပုဂ္ဂိုလ်ကဘယ်လိုမျိုးလဲဆိုတော့စိတ်ဆိုးတယ်သူ့ကိုဒေါသထွက်အောင်လုပ်ရင်ဒေါသထွက်တယ်စိတ်ဆိုးတယ်ဒါပေမဲ့လည်း तू ကကြာသိမ့်မထားမနှက်ကစိတ်ဆိုးတယ်ညနေဆိုရင်ပျောက်သွားပြီမရှိတော့ဘူးဒီနေ့စိတ်ဆိုးတယ်နောက်နေ့မရှိတော့ဘူးပျောက်သွားပြီစိတ်ထဲမှာဘလို့မှမသိမ့်ထားဘူးနံပါတ်1ပုဂ္ဂိုလ်တော့ကြာတော့စိတ်ထဲမှာသိမ့်ထားတယ်ဒီနံပါတ်1ပုဂ္ဂိုလ်ကြာတော့စိတ်ထဲမှာမသိမ့်ထားဘူးစိတ်တော့ဆိုးတယ်ဒါပေမဲ့မသိမ့်ထားဘူးပြီဒီနေ့ဖြစ်ရင်ဒီနေ့ထားခဲ့ပြီနောက်နေ့ထိသဲမလာတော့ဘူးအဲ့ဒါဘာနဲ့တူတဲ့ပုဂ္ဂိုလ်လို့ခေါ်လဲဘုရားကမြေစာနဲ့တူတဲ့ပုဂ္ဂိုလ်အားလုံးပြန်ပြောဘာနဲ့တူတဲ့ပုဂ္ဂိုလ်မြေစာနဲ့တူတဲ့ပုဂ္ဂိုလ်အေးမိမိကိုယ်ကိုမင်းနော်ငါတို့ဘယ်ထဲမှာပါလဲငါတို့ကကြောက်စာနဲ့တူတဲ့သူတွေလားမြေစာနဲ့တူတဲ့ပုဂ္ဂိုလ်တွေလားကိုကိုမေးကြည့်ကြနံပါတ်3ရေစာနဲ့တူတဲ့ပုဂ္ဂိုလ်ဦးဇင်းတို့ရေပေါ်မှာစာရေးကြည့်စာရေးလို့ရပါမလားမရဘူးရေးကြည့်ရေးကြည့်နော်ရှေ့ကရေးနောက်ကပြက်ရှေ့ကရေးနောက်ကပြက်ရေပေါ်မှာစာရေးလို့မရဘူးအဲ့ဒီလိုပဲတဲ့လောကမှာအဲ့လိုရေစာနဲ့တူတဲ့ပုဂ္ဂိုလ်ဆိုတာရှိတယ်ဘလို့မှစိတ်ဆိုးအောင်လုပ်လို့မရဘူးတိခန့်တယ်ဘလို့ဆဆဘလို့နောက်နောက်ဘလို့ဒုက္ခပေးပေးတိခန့်တယ်လုံးဝစိတ်မဆိုးတက်ဘူးเนาะစိတ်ဆိုးအောင်ဘလို့မှလုံးလို့မရတဲ့ပုဂ္ဂိုလ်เนาะအဲ့ဒီလိုပုဂ္ဂိုလ်မျိုးကိုကဲဘုရားကဘာနဲ့တူတဲ့ပုဂ္ဂိုလ်လို့ဟောလဲဒီတော့ဦးဇင်းတို့ပုဂ္ဂိုလ်မနှစ်ယောက်ရသွားပြီလေ3ယောက်ကြောက်စာနဲ့တူတဲ့ပုဂ္ဂိုလ်မြေစာနဲ့တူတဲ့ပုဂ္ဂိုလ်ရေစာနဲ့တူတဲ့ပုဂ္ဂိုလ်ဒီထဲမှာအဲ့လို3မျိုးလုံးပါမယ်ထင်တယ်เนาะတချို့ကအညိုအတေးကြီးမယ်ဒီလိုဆိုရင်ကြောက်စာနဲ့တူသွားပြီတချို့ကအညိုအတေးမရှိဘူးမြေစာနဲ့တူတဲ့ပုဂ္ဂိုလ်တချို့ကလုံးဝကိုစိတ်မဆိုးတက်တာတီးခံနိုင်တယ်ခွင့်လွတ်နိုင်တယ်မေတ္တာကြီးတယ်အဲ့ဒါကရေစာနဲ့တူတဲ့ပုဂ္ဂိုလ်เนาะအေးအဲ့တော့ဒီဥစ္စန္ဒလို့ခေါ်တဲ့ရွာလူကြီးကမြတ်စွာဘုရားကိုမေးတယ်မေးကုန်เนาะဘလို့ဆိုလို့ရှိရင်လူရင်ကြီးဖြစ်မလဲဘလို့ဆိုလို့ရှိရင်လူရိုင်းဆိုင်ဖြစ်မလဲလို့ဘာလူကြီးကမေးတော့မြတ်စွာဘုရားကအေးသူများကစိတ်ဆိုးအောင်လှုပ်လို့ဒေါသတကြီးနဲ့ပြန်တုတ်ပြန်ရင်အဲ့ဒါလူရိုင်းဆိုင်လူချမ်းကြီးပဲဘလို့ပဲစိတ်ဆိုးအောင်လှုပ်လို့စိတ်မဆိုးတတ်ဘူးဒေါသနဲ့မတုတ်ပြန်တတ်ဘူးအဲ့ဒါလူရင်ကြီးလို့ဘုရားကဖြေတော်မူပါတယ်နော်ဒါနံပါတ်1ဗုဒ္ဓဖြေကြားတဲ့ပြဿနာတရက်ဖြစ်ပါတယ်ကဲဒုတိယပြဿနာကတာလပုတ္တလို့ခေါ်တဲ့ဇက်စရာကြီးကမေးတဲ့မေးခွန်းဖြစ်ပါတယ်เนาะတာလပုတ္တလို့ခေါ်တဲ့ဇက်စရာကြီးဇက်စရာကြီးကမြတ်စွာဘုရားကိုခြောက်တယ်မြတ်စွာဘုရားတပည့်တော်တို့ရဲ့ဆရာဆရာသမားတွေကပြောခဲ့တာရှိတယ်เนาะဇက်စရာသမားတွေမပြောခဲ့လဲဆိုတော့ငါတို့တပင်းသေးတွေเนาะပွဲသမားတွေဇက်သမားတွေငါတို့ဇက်သမားတွေတဲ့လူတွေကိုပျော်ရွှင်အောင်လုပ်တာကုသိုလ်ရတယ်တဲ့ဟောဒါမြတ်စွာဘုရားကိုသူကရှောက်နေတာเนาะတပည့်တော်တို့ရဲ့ဆရာသမားတွေကပါခဲ့တယ်ဗျာတဲ့လူတွေကိုပျော်ရွှင်အောင်လုပ်တဲ့အတွက်ကြောင့်ကုသိုလ်ရတယ်တဲ့ဒါကြောင့်တပင်းသေးတွေပွဲသမားတွေဇက်သမားတွေသိလို့ရှိရင်ပဟာတလို့ခေါ်တဲ့နတ်ပြည်ကိုရောက်ရတယ်လို့ပြောပါတယ်ဗျာ
ဲ့ဒါဟုတ်ပါသလားတဲ့ဒါဇက်စရာကြီးကမေးတဲ့ပြဿနာเนาะဇက်စရာကြီးမေးတဲ့ပြဿနာဇသမားတွေသိလို့ရှိရင်ပဟာသလို့ခေါ်တဲ့နတ်ပြည်ကိုရောက်တယ်ဆိုတာဟုတ်ပါသလားလို့ဘုရားကိုမေးတာကျတော့ဦးဇင်းတို့မြတ်စွာဘုရားကတကားကြီးတဲ့မမေးပါနဲ့ဒီပြဿနာကိုမဖြေပြရစေနဲ့တဲ့ဘုရားကငင်းတယ်မရဘူးနှစ်ကြိမ်ရောက်လဲသူကမေးတယ်အရှင်ဘုရားဖြေပေးပါဗျာတပည့်တော်တို့ရဲ့ဆရာဆရာသမားတွေကမှာခဲ့တယ်ငါတို့ဇာသမားတွေဆိုတာလူတွေကိုပျော်ရွှင်အောင်လုပ်ပေးတာဒါကြောင့်ကုသိုလ်ရတယ်သိလို့ရှိရင်ပဟာသလို့ခေါ်တဲ့နတ်ပြည်ကိုရောက်တယ်အဲ့လိုပါခဲ့ပါတယ်ဗျာအဲ့ဒါဟုတ်ပါသလားအထက်မေးပြန်တယ်မြတ်စွာဘုရားကလည်းတကားကြီးမဖြေပြရစေနဲ့ဒီပြဿနာကိုငင်းတယ်မရဘူး၃ကြိမ်ကြောင်းလဲသူကမေးပြန်တယ်နော်၃ကြိမ်ကြောင်းလဲဘုရားကိုမေးတယ်တပည့်တော်တို့ရဲ့ဆရာဆရာတွေကပါခဲ့တယ်တပင်းတဲတွေကလူတွေကိုပျော်ရွှင်အောင်လုပ်တာဖြစ်လို့ကုသိုလ်ရတယ်အဲ့ဒါသိလို့ရှိရင်နတ်ပြည်ကိုရောက်တယ်လို့ပြောပါတယ်ဟုတ်ပါသလားဘယ်နှခါမေးတော့ဘုရားကို၃ခါမေးတယ်เนาะဇပွဲတွေကျင်းပါတာဟာကုသိုလ်ရသလားသိလို့ရှိရင်နတ်ပြည်ရောက်သလားလို့မေးတယ်မေးကုန်ဒါအလုံးမေးတဲ့မေးကုန်ဦးဇနုမြန်မာလူမျိုးတွေနဲ့တိုက်ကြိုက်တယ်ဘာဖြစ်လို့လဲဆိုတော့ဦးဇနုမြန်မာတွေကပွဲတိုက်ကြိုက်တာလေချင်းပြူပွဲမှာလဲအစိုးအငိုးတွေပါတာပဲကထိန်ပွဲမှာလဲအစိုးအငိုးတွေအတိအမုတ်အကအခုံတွေပါတယ်။ဟောဒီနေ့ခေတ်ဆိုပူတော်ဆိုးတဲ့ DJ တွေတောင်ပါလာသေးတယ်နော်။ကထိန်ပွဲနဲ့ DJ နဲ့ဘာမှလည်းမဆိုင်ဘူး။အဲ့တော့ DJ တွေလည်းပါလာတယ်။အဲ့တော့ဖျားပွဲဗုဒ္ဓပူဇနီးယပွဲဖျားပွဲဆိုရင်လည်းအဲ့ဒီအတိအမုတ်အကအခုံတွေအကုန်ပါလာတယ်။အဲ့တော့ဦးဇနုမြန်မာလူမျိုးနဲ့ဒီမေးခွန်းကတော့ကြိုက်ပြီ။နော်။အဲ့တော့အဲ့ဒီပွဲလန်းသဘင်တွေပြုတ်လုတာနော်ကုသိုလ်ရသလားသိနေမြောက်သလားဆိုတဲ့မိကုံတိတ်ကောင်းတဲ့မိကုံမြန်မာလူမျိုးတွေတခြားနားထောင်တော့ပတ်စံတွေအများကြီးကုန်တယ်နော်ကုသိုလ်တကယ်ရမရနားထောင်ကြည့်အဲ့တော့ဘုရားကဒကာကြီးတဲ့၃ကြိမ်၃ခါတိတိငါကငင်းခဲ့တယ်နော်တဲ့မဖြေဘုရားစင်နဲ့လို့ငါငင်းတယ်ငင်းမရဘူးဒကာကြီးကနော်ဖြေခိုင်းနေတယ်ပြီးတော့ငါဖြေရတော့မှာပေါ့တဲ့ဘုရားကပြောပြတယ်နော်ဘုရားကပြောပြတယ်အဲ့တော့စဉ်းစားကြည့်တဲ့เนาะလူတွေဟာလေတဲ့လောဘတွေနဲ့ကာမဂုဏ်အာယုန်တွေမှာပျော်မွေ့နေကြတာလေတဲ့เนาะလောဘတွေနဲ့ကာမဂုဏ်အာယုန်တွေပျော်မွေ့နေကြတာအဲ့လိုလောဘတွေနဲ့ကာမဂုဏ်အာယုန်ပျော်မွေ့နေတဲ့လူသားတွေကိုเนาะဖျော်ဖြေပေးမယ်အချင်းတွေဖျော်ဖြေမယ်เนาะတယုတ်ဆောင်မယ်တပင်းတယ်တွေတယုတ်ဆောင်မယ်ကမယ်ခုံမယ်နော်ဒီနေ့ခေတ်ဆိုရင်ပိုဆိုးသေးတယ်အတူအပြက်တွေဝတ်မယ်မပေါ့တဘောတွေဝတ်မယ်အောက်ကနော်တကောင်သားတွေကနော်ဟေးလာဝါလာနဲ့ခုံကြကားကြပျော်ကြပါးကြစားကြနောက်ကြနဲ့လောဘတွေကိုပို့ပြီးတိုးစေတယ်စဉ်းစားနော်စဉ်းစားနော်တခြင်းနေအော်ဟိတီဆိုပြီးတော့လောဘတွေဖြစ်စေတယ်စဉ်းစားနော်လောဘတွေဖြစ်ဒီဆိုသူလဲလောဘဖြစ်တယ်နားထောင်သူလဲလောဘဖြစ်တယ်ကခုံသူလဲလောဘဖြစ်တယ်နောက်တစ်ခါဇပွဲတွေရုပ်ရှင်တွေတယုတ်ဆောင်တယ်တယုတ်ဆောင်ပွဲတွေမှာတခါတလေမင်းသားကိုလူဆိုးတွေကနှိမ့်ဆက်တဲ့အခန်းတွေပါလာတဲ့ခါမှာပရိသတ်တွေကမကျင်တယ်ဘူးလူဆိုးတွေကမင်းသားကိုနှိမ့်ဆက်ရကောင်းလားမင်းသမီးကိုနှိမ့်ဆက်ရကောင်းလားဒေါသတွေဖြစ်ကြည်နော်ကြည်နော်ဒီပွဲလဲတပင်တွေကိုကြည့်ပြီးတော့ပရိသတ်တွေဘာဖြစ်နေလဲဒေါသတွေဖြစ်နေတာဒေါသတွေဖြစ်နေတာဟောနောက်တစ်ခါလူတွေကိုလှည့်စားတယ်တယုတ်ဆောင်ပြီးတော့လူတွေကိုလှည့်စားအောက်ကလူတွေမောဟတွေဖြစ်နေတာအမှန်ကိုမသိဘူးအပေါ်မှာတယုတ်ဆောင်ပြနေတာမောဟတွေဖြစ်နေတာအဲ့တော့ဇပွဲသဘင်ဆိုတာလူတွေကိုဘာဖြစ်လဲဆိုတော့လောဘတွေဖြစ်စေတယ်ဒေါသတွေဖြစ်စေတယ်မောဟတွေဖြစ်စေတယ်ရုပ်ရှင်တကားကြီးရုပ်ရှင်ကိုကြည့်ပြီးတော့ဘာတွေဖြစ်လဲလောဘတွေဖြစ်တယ်ဒေါသတွေဖြစ်တယ်မောဟတွေဖြစ်တယ်အဲ့တော့လူတွေကိုလောဘဖြစ်အောင်လုပ်တဲ့အလုပ်ကဲအားလုံးစဉ်းစားစမ်းကုသိုလ်လားအကုသိုလ်လားလူတွေကိုဒေါသဖြစ်အောင်လုပ်တဲ့အလုပ်ကုသိုလ်လားအကုသိုလ်လား
လူတွေကိုမောဟဖြစ်အောင်လုပ်တဲ့အလုပ်ကုသိုလ်လားအကုသိုလ်လားမြတ်စွာဘုရားကနော်တခါကြီးစဉ်းစားကြည့်တဲ့အဲ့ဒီလိုလူတွေကိုကြီးချုပ်နားထောင်နေတဲ့ပြိတ္တတွေကိုလောဘဖြစ်အောင်လုပ်တဲ့အလုပ်ဒေါသဖြစ်အောင်လုပ်တဲ့အလုပ်မောဟဖြစ်အောင်လုပ်တဲ့အလုပ်အဲ့ဒါကုသိုလ်ရပါမလားဆိုတော့ဟိုလူကြီးသဘောပေါက်သွားအဲ့ဒါကြောင့်တဲ့ဒီတပင်းတဲ့တွေသူများကိုလောဘဒေါသမောဟဖြစ်အောင်လုပ်တဲ့အတွက်ကြောင့်ကုသိုလ်မရဘူးသိလို့ရှိရင်အဲ့ဒါအဝိဇ္ဇငရဲကိုရောက်တယ်တဲ့နဗိယောက်တာမဟုတ်ဘူးเนาะဘုရားကအဝိဇ္ဇငရဲကိုရောက်ရပါတယ်တဲ့ဘုရားကအဲ့လိုဖြေတာเนาะတရားဓမ္မတွေတတိပြုကြမယ်เนาะအဲ့တော့ပွဲလန်းတပင်ဆိုတာကုသိုလ်ရာကြောင်းအလုပ်လားအကုသိုလ်ဖြစ်ကြောင်းအလုပ်လားအားလုံးဖြေအတန်နဲ့တိုးတယ်အားလုံးပြန်ဖြေစမ်းကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအကုသိုလ်ပါเนาะရဲရဲဖြေရဲရဲဖြေတာဘုရားဟောနေတာเนาะဥစဉ်တရားစကားပြောနေတယ်ဆိုတာဥစဉ်အတွင်းနဲ့ပြောနေတာမဟုတ်ဘူးဖျားစကားပါနော်ဒါတိတိကျကျမှတ်သားလို့ရတယ်တလာယတနာဝဲခာတန်ယုတ်ပါဠိတော်ဂါမဏိတန်ယုတ်တာလပုဒ္ဒသုတ်တန်ထဲမှာဘုရားဟောထားတာနော်အဲ့တော့အဝိဇ္ဇငရဲကြမယ်တဲ့ဘုရားကပြောနေတယ်ဘုရားပြောနေတယ်နော်ဥစဉ်တော့တရားဓမ္မတွေပတ်စံအကုန်ခံပြီးတော့အဝိဇ္ဇသွားကြောင်းလက်မှတ်ဖျက်ကြနေတော့မြန်မာလူမျိုးတွေဗုဒ္ဓပူဇနီးယပွဲဆိုပြီးတော့ဘုရားပွဲကျင်းပါတယ်ခေါင်းစီရတော့တိတ်လှတယ်နော်ဗုဒ္ဓဘုဇနီးယပွဲဖျားပွဲတဲ့တဲ့မဲ့လှုပ်လိုက်တာကအဆိုးအငိုးတွေအတိအမော့အကအခုံတွေနဲ့ပွဲလန်းတပင်တွေပါနေတယ်အဲ့ဒီပွဲလန်းတပင်ကအကဲအားလုံးပြောစမ်းကုသိုလ်အလုပ်လားအကုသိုလ်အလုပ်လားအကုသိုလ်ပါဗျာအဲ့တော့ဦးဇင်းတို့ဖျားကိုပူဇော်တယ်ဆိုတာကုသိုလ်နဲ့ပူဇော်ရမှာလားအကုသိုလ်နဲ့ပူဇော်ရမှာလားကုသိုလ်နဲ့ပူဇော်ရမှာအကဲစဉ်းစားကြည့်နော်စဉ်းစားကြည့်လိုချင်တာကကုသိုလ်လုံးမိနေတာကအကုသိုလ်အဲ့တော့ပွဲတစ်ခုကျင်းပါပြီဆိုလို့ချင်းအဲ့ဒီပွဲအတွက်ကုန်ကြစီအတော်များပါတယ်နော်တတော်လေးကုန်တယ်ဆယ်တော်ကြီးတွေဘွဲတစိရလို့ချင်းလဲဂုဏပူဇာနော်ဂုံပြုပူဇော်ပွဲဆိုပြီးတော့မြန်မာတွေကျင်းပါတယ်အဲ့ဒီမှာလဲအတီးအမုတ်လေးနဲ့အကအခုံးလေးနဲ့ကုန်ပြန်ပြီးပတ်စံတွေပတ်စံတွေကုန်ရင်ကုန်တော့ကုသိုလ်ရတယ်ဆိုရင်တော့ဦးစင်းတို့မပြောပါဘူးနော်ဟုတ်ပတ်စံတွေကုန်ပြီးတော့ကုသိုလ်မရတဲ့အပြင်ကဲအလုံးပြောဘာတွေရလိုက်ကြလဲအကုသိုလ်တွေရလိုက်ကြတယ်ဒါကြောင့်ဦးဇင်းတို့ပြင်သင့်တယ်နော်ဦးဇင်းတို့တရားဟောတယ်ဆိုတာဘ ഹു သူတာဖြင့်လာဟောတာမဟုတ်ဘူးဦးဇင်းတို့တရားဓမ္မတွေကိုအမှားကိုအမှားတိုင်းသိစေခြင်းနဲ့အမှန်ကိုအမှန်တိုင်းသိစေခြင်းနဲ့သိပြီးတော့ပြင်စေခြင်းနဲ့လိုက်နာစေခြင်းနဲ့မှားရင်ချောင်းချင်းစေခြင်းပါတယ်နော်အကုသိုလ်ဖြစ်တဲ့အလုပ်တွေကိုမလုပ်စေခြင်းဘူးချောင်းချင်းစေခြင်းနဲ့ဒါကြောင့်ဦးဇင်းတို့ပတ်စံနေအကုန်ပြီးတော့အကုသိုလ်ဖြစ်မဲ့အလုပ်မလုပ်ပါနဲ့ပွဲလန်းတပင်းလေးเนาะပွဲလန်းတပင်းလေးချောင်းရမယ်မြတ်စွာဘုရားကိုယ်တိုင်အတိအကျဟောတာတာရှိတယ်เนาะအေးအဲ့ဒီလိုလဲပြောပြီးတော့မြတ်စွာဘုရားကဆက်ပြောတယ်အေးလူတွေကိုလောဘဒေါသမောဟဖြစ်အောင်လုပ်တဲ့အလုပ်ဖြစ်လို့အကုသိုလ်တွေဖြစ်တဲ့သိရင်အဝိဇ္ဇငရဲကိုရောက်ရမယ်တဲ့เนาะတခါကြီးတဲ့ဆက်ပြောမယ်တဲ့ဘုရားကဆက်ပြောတယ်အကယ်၍သာလေတဲ့เนาะဒီလိုပွဲလန်းတပင်းလေးကျင်းပတယ်ချောပြေးတယ်ဆိုလို့ရှိရင်ကုသိုလ်ရပြီးတော့နတ်ပြည်ကိုရောက်ရတယ်လို့မှတ်ယူနေမယ်ဆိုလို့ရှိရင်အဲ့ဒါမိစ္ဆာဒိဋ္ဌိတဲ့เนาะတရားဓမ္မတွေပွဲလန်းသဘင်ကျင်းပတာဟာကုသိုလ်ရတယ်လို့ထင်နေရင်အလုံးပြောအဲ့ဒါဗာဒိဋ္ဌိလဲအယူမှန်လားအယူမှားလားအယူမှားပါဗျာတတိပြုမယ်เนาะတတိပြုမယ်เนาะသူများလိန်နာအလိမ်မခံကြရစေနဲ့เนาะအာတရားကြီးတွေတက္ကမကြီးတွေပွဲကျင်းပါရအောင်ကုသိုလ်ရတယ်အလူငွေထဲ့ပါအောင်လို့ပြောဟာဟုတ်တယ်ဘယ်ဘုန်းကြီးကပွဲကျင်းပါတာကုသိုလ်ရတယ်ဘယ်လူကြီးကဘယ်ဖျားလူကြီးကပွဲကျင်းပါတာကုသိုလ်ရပါတယ်လို့ပြောအဲ့ဒါလိန်တာနော်လိန်တာအဲ့ဒါကိုမိမိတို့ကယုံနေမယ်လက်ခံနေမယ်ဆိုရင်အားလုံးပြောတန်မာဒိဋ္ဌိလားမိစ္ဆာဒိဋ္ဌိလားမိစ္ဆာဒိဋ္ဌိဖျားဟောတာနော်ဦးစင်းပြောတာမဟုတ်ဘူးနော်ဖျားပြောနေတာတခါကြီးတဲ့ပွဲလန်းသဘင်လှုပ်ပြီးတော့ကုသိုလ်ရတယ်၊နတ်ပြည်ရောက်ပါတယ်ဆိုရင်အဲ့ဒါမိစ္ဆာဒိဋ္ဌိတဲ့အဲ့ဒီမိစ္ဆာဒိဋ္ဌိနဲ့သေရင်ငရဲပြည်တရိစ္ဆန်ပြည်တဲ့အယူမှားပြီးသေရင်ဘယ်ပြည်ကိုရောက်မှာငရဲပြည်နဲ့တရိစ္ဆန်ပြည်အရင်တုန်းကမိမိတို့မှားခဲ့ရင်ပြင်ပါနော်ပြင်ပါဦးဇင်းတို့ဒီနေ့တရားဟောနေတာဘ ഹു သူတာဖြင့်ဟောနေတာမဟုတ်ဘူးပြင်စေခြင်းလို့ဟောတာပါနော်
ဥပဇင်းတို့ကဓမ္မဂတိကဘုန်းကြီးမဟုတ်ပါဘူးစာသင်တိုက်ပါစာချဘုန်းကြီးပါစာသင်သားတန်ခါအပါ600ကျော်ကိုဒါစာချပေးနေတာဖြစ်ပါတယ်မအားပါဘူးเนาะဒါပေမဲ့ဒီမှာတရားပင့်တဲ့ဒကာကြီးတွေဒကာမကြီးတွေကနေပြီးတော့ဒါရှင်ဘုရားတပည့်တော်တို့เนาะမြတ်စွာဘုရားရှင်ရဲ့ထေရဝါဒဓမ္မဝိနည်းကိုကြားနာခြင်းနဲ့တပည့်တော်တို့ချောင်ကျင်မယ်ပြင်မယ်ဆိုလို့ဥစဉ်တို့လာဟောတာဖြစ်တယ်เนาะအကြောင်းဥစဉ်တို့ဒကာဒကာမတွေကိုတကယ်ကိုပြုပြင်ပြောင်းလဲစေခြင်းပါတယ်ကိုနိုင်ငံကြီးကိုတိုးတက်စေခြင်းနဲ့ကိုသာသနာတော်ကြီးကိုတိုးတက်စေခြင်းနဲ့ဆိုရင်မှားရင်ပြင်သင့်လားမပြင်သင့်ဘူးလားမှားမှန်လည်းသိနေတယ်စက်ပြီးချောင်းနေအောင်မယ်ဆိုလို့ရှိရင်ဥစဉ်တို့သာသနာတော်ကြီးကတိုးတက်ပါလားဆောက်ရုံပါလားကဲဥစဉ်တို့ဒကာမတွေကရောတိုးတက်စေခြင်းလားဆောက်ရုံစေခြင်းလားတိုးတက်စေခြင်းပြင်ရမလားမပြင်ရဘူးလားပြင်ရပါဘူးအေးဒါကြောင့်ဦးဇင်းတို့ထိုင်းနိုင်ငံမှာပဲဖြစ်ဖြစ်ကိုမြန်မာနိုင်ငံကိုပြန်ရောက်တဲ့အခါဖြစ်ဖြစ်ဘယ်တော့အခါမှပတ်စံတွေအကုန်ကြခံပြီးတော့ပွဲလန်းသဘင်မလုပ်ပါနဲ့ပတ်စံတွေလည်းကုန်တယ်အချိန်တွေလည်းကုန်တယ်နော်ဦးဇင်းတို့အကုသိုလ်လည်းဖြစ်ပါတယ်အဲ့တော့ပွဲလန်းသဘင်ကျင်းပါတာကုသိုလ်ရတယ်လို့မှတ်နေရင်အဲ့ဒါမိစ္ဆာဒိဋ္ဌိတဲ့အဲ့ဒီမိစ္ဆာဒိဋ္ဌိနဲ့သိရင်ငရဲပြေနဲ့တိရစ္ဆာန်ပြေတဲ့ဘုရားဟောတာเนาะဘုရားဟောတာအဲ့ဒီလိုလဲဘုရားပြောလဲပြောလိုက်ကောတာလပုတ္တလို့ခေါ်တဲ့ဇက်စရာကြီးကငိုတော့တာပဲမျက်ရည်တွေတပေါက်ပေါက်ကျငိုတာเนาะမျက်ရည်တွေကျပြီးငိုတာမြတ်စွာဘုရားကဒကာကြီးတဲ့ငါအစကတည်းကပြောတယ်လေမဖြေဘုရားစီနဲ့ငါမဖြေဘုရားစီနဲ့ငါမဖြေခြင်းဘူးလို့ငါပြောခဲ့တယ်မလားအဲ့တော့မဖြေဘုရားစီနဲ့လို့ငါပြောခဲ့တယ်လေအခုတော့မင်းငိုနေရပြီမလားဆိုတော့တပည့်တော်ငိုတာကလေမြတ်စွာဘုရားရဲ့တရားစကားကိုကြားနာလို့ငိုတာမဟုတ်ဘူးဗျာတဲ့ဘုရားရဲ့စကားကြောင့်တပည့်တော်ငိုတာမဟုတ်ဘူးတဲ့တပည့်တော်တို့ရဲ့ဆရာဆရာသမားတွေကတပည့်တော်ကိုဂျင်းတယ်သွားလို့တပည့်တော်ငိုတာတဲ့တပည့်တော်ကိုဂျင်းတယ်သွားတာနော်ဒီဇက်ပပင်ကျင်းပါတာကနော်ကုသိုလ်ရတဲ့နတ်ပြည်ကိုရောက်တယ်လို့တပည့်တော်တို့ကိုလိန်သွားတာအဲ့ဒါကိုခံပြင်းတာဗျာတဲ့ဒကာဓမ္မတွေနော်ဟုတ်ဇက်စရာကြီးကတော့ခံပြင်းလို့ငိုတာတဲ့ငါတို့ကိုတတ်တတ်ဂျင်းထဲသွားတာနော်ဒီပွဲသဖြင့်ကျင်းပါတာဟာကုသိုလ်ရတဲ့နတ်ပြည်ရောက်ပါတယ်ဆိုပြီးတော့တပည့်တော်တို့ကိုဆရာဆရာသမားတွေလိန်သွားတာအဲ့ဒါကိုတပည့်တော်ခံပြင်းတာဗျာဒါကြောင့်တပည့်တော်ငိုတာတဲ့ဘုရားတော်တရားကမာတွေလည်းနော်ဂျင်းထဲမခံစားစေနဲ့နော်အဲ့တော့အားလုံးရေရေမုံပြောနော်ပွဲလဲသဖြင့်ကျင်းပါတာဒီကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာပွဲကျင်းပါလို့ကုသိုလ်ရတယ်လို့ပြောရင်မိစ္ဆာဒိဋ္ဌိလားတဏ္မာဒိဋ္ဌိလားမိစ္ဆာဒိဋ္ဌိနဲ့သိရင်ဘယ်ကိုကြွမှာလဲငရဲပြီနဲ့တိရစ္ဆာန်ပြီသတိပြုကြမယ်သတိပြုကြမယ်เนาะအေးအဲ့တော့ဇက်ဆရာကြီးကမြတ်စွာဘုရားကိုတိတ်ကြည်ညိုတာဘလို့ကြည်ညိုတယ်လဲဆိုတော့မြတ်စွာဘုရားတဲ့မြတ်စွာဘုရားရဲ့တရားစကားဟာလေအလွန်နှစ်သက်ဖို့ကောင်းလိုက်တာဗျာအလွန်နှစ်သက်ဖို့ကောင်းလိုက်တာเนาะမှောက်နေတာကိုလှန်ပြလိုက်သလိုပဲတဲ့ရှင်းသွားပြီတဲ့ဖုံးထားတာကိုဖွင့်ပြလိုက်သလိုပဲလင်းသွားပြီတဲ့မျက်စိလေလမ်းမနေတဲ့သူကိုလမ်းမှန်ပြလိုက်သလိုပဲတဲ့တိတ်ချင်းတာပဲဗျာအမောင်ထဲမှာစံတဝါဝါဖြစ်နေတဲ့ပုဂ္ဂိုလ်ကိုမီးထွန်းပြလိုက်သလိုပဲတဲ့ဦးဇနောတက္ကရာကမတွေရှင်းရလားမသိဘူးအေးဒီတာလပုဒ္ဒါလို့ခေါ်တဲ့ဇက်စရာကြီးကတော့ရှင်းသွားပြီတဲ့သူ့ညံထဲမှာလင်းသွားပြီတဲ့ဒီပွဲလန်းသဘင်တွေဟာအကုသိုလ်ပဲတေးအငယ်ရဲကြမယ်ဆိုတာကိုကောင်းကောင်းကြီးသဘောပေါက်သွားပြီတဲ့ဘုရားကိုပြောတယ်ဒါဗုဒ္ဓဖြေကြပြဿနာများနံပါတ်1ဖြစ်ပါတယ်เนาะမြတ်စွာဘုရားဖြေတဲ့ပြဿနာတွေနောက်တတိယပြဿနာတတိယပြဿနာကယောဒာဇီဝလို့ခေါ်တဲ့စစ်သူကြီးကမေးတဲ့ပြဿနာဖြစ်ပါတယ်เนาะစစ်သူကြီးမေးတဲ့ပြဿနာရှင်ဘုရားတပည့်တော်တို့ရဲ့ဆရာကြီးတွေကပြောတယ်เนาะစစ်တွေတိုက်တယ်စစ်တိုက်ကြတယ်စစ်တိုက်တဲ့အခါမှာကြာချုံးသွားလို့ချင်းနတ်ပြည်ရောက်တယ်လို့ပြောတယ်ဗျာเนาะတပည့်တော်တို့ရဲ့ဆရာသမားတွေကပြောတယ်စစ်တိုက်လို့တေသွားရင်နတ်ပြည်ရောက်တယ်ပြောတယ်အဲ့ဒါဟုတ်ပါသလားစောစောကလူပဲမြတ်စွာဘုရားမဖြေပါဘူးเนาะညင်းတယ်ငါမဖြေဘုရားစင်းတယ်ငါမဖြေဘုရားစင်းတယ်ဘုရားညင်းပါတယ်เนาะဘုရားညင်းတယ်ဘုရားညင်းတယ်သုံးချိန်တိတိမေးတယ်မြတ်စွာဘုရားဖြေတော်မူပါစစ်တိုက်တဲ့အခါမှာတေသွားလို့ချင်းနတ်ပြည်ရောက်တယ်ဆိုတာဟုတ်သလားဆိုတော့ဘုရားကဘလို့မှညင်းမရတော့ကဲ
ငါဖြစ်မယ်နော်စဉ်းစားကြည့်လေသူတစ်ပါးအသက်ကိုတတ်တာနော်ကုသိုလ်လားအကုသိုလ်လားစဉ်းစားအကုသိုလ်လေအကုသိုလ်အဲ့တော့အဲ့ဒီအကုသိုလ်နဲ့တည်သွားတဲ့ပုံကိုတယောက်ဘယ်လိုလို့နှက်ပြရောက်မှာလဲအဝိဇ္ဇငရဲကိုရောက်မှာပေါ့တဲ့ဘုရားကနော်အဲ့တော့ပါဏာတိပါဒအကုသိုလ်လေသူများတက်ကိုတတ်တာဘလုံးလို့ကုသိုလ်ဖြစ်မှာလေအကုသိုလ်လေအဲ့ဒါကြောင့်မြတ်စွာဘုရားကငါမမင်းနဲ့ပြောတာကိုနော်အဲ့တော့စောစောကပြောခဲ့သလိုပဲသူများတက်ကိုတက်လို့နှက်ပြီးရောက်ပါတယ်လို့ယူဆနေရင်အဲ့ဒါမိစ္ဆာဒိဋ္ဌိပဲသူများတက်ကိုတက်လို့ကုသိုလ်ဖြစ်တဲ့နှက်ပြီးရောက်တယ်ဆိုရင်အဲ့ဒါမိစ္ဆာဒိဋ္ဌိပဲအဲ့ဒီမိစ္ဆာအယုံနဲ့သိလို့ရှိရင်နှက်ပြီးပဲရောက်မှာတော့စောစောကပြောခဲ့သလိုငရဲပြေတရိစ္ဆာန်ပြေရောက်မှာပဲတဲ့မြတ်စွာဘုရားကလीအဲ့တော့ခொဏကစစ်သူကြီးကလည်းအဲ့မှာငိုတော့တာပဲเนาะငါတို့ဆရာသမားတွေငါတို့ကိုလိန်ခဲ့ပြီเนาะလိန်ခဲ့ပြီစစ်တိုက်တာဟာကုသိုလ်ရတယ်သူတစ်ပါးသက်ကိုတတ်တာကုသိုလ်ရတယ်တိန်နှက်ပြီးရောက်မယ်ဆိုတာငါတို့ကိုတတ်တတ်ခြင်းထဲတာပဲဆိုပြီးတော့အဲ့ဒီမှာစစ်သူကြီးစိတ်မကောင်းဖြစ်ပြီးငိုတော့တာပဲเนาะအဲအဲ့တော့မြတ်စွာဘုရားရဲ့တရားတော်ကိုနားထောင်ပြီးတော့အဲ့ဒီစစ်သူကြီးကသဘောပေါက်သွားတယ်။ဒါကုသိုလ်မဟုတ်ဘူးဒါအကုသိုလ်ပဲဆိုတာသဘောပေါက်သွားတယ်။အဲ့ဒီမှာစစ်သူကြီးเนาะမြတ်စွာဘုရားကိုခြောက်ထားတယ်မြတ်စွာဘုရားတရားကောင်းလိုက်တာဗျာ။တပိတော့လမ်းမနေတဲ့ပုဂ္ဂိုလ်ကိုလမ်းမှန်တက်ပေးလိုက်တယ်ဗျာလို့စစ်သူကြီးသဘောကျသွားတယ်။အဲ့ဒါဗုဒ္ဓဖြေချတဲ့တတိယပြဿနာဖြစ်ပါတယ်เนาะနော်စရုဒ္ဓပြဿနာပိစမပြဿနာလည်းအတူတူပဲနော်စင်စည်းတဲ့စင်စည်းပြီးတော့ဆက်တိုက်တဲ့စင်စည်းသူရဲ့ကောင်းမြင်းစည်းပြီးဆက်တိုက်တဲ့မြင်းစည်းသူရဲ့ကောင်းဒီသူရဲ့ကောင်းကြီးတွေဟာလည်းပဲဦးဇင်းတို့ဒါနော်မြတ်စွာဘုရားကိုခုနှစ်ကလိုပဲခြောက်ထားတယ်သင်ရင်လက်ပြရောက်မယ်ဆိုတာဟုတ်သလားဆိုတော့မဟုတ်ဘူးမြတ်စွာဘုရားကနော်ဒါအကုသိုလ်တွေပဲသင်ငရဲကြမယ်လို့ဘုရားကဟောကြားခဲ့တယ်ပေါ့နော်ဒီကောင်းပြီအဲ့တော့ဦးဇင်းတို့မြတ်စွာဘုရားဖြေချတဲ့ပြဿနာတွေဟာတိတ်တန့်မှုရှိတယ်တိတ်တန့်မှုရှိတယ်နော်ကဲနောက်တစ်ခုပြဿနာတစ်ခုနားထောင်ကြည့်ရအောင်နောက်အတိဗန္ဓကပုဒ္ဒလို့ခေါ်တဲ့ရွာလူကြီးတစ်ယောက်ကမြတ်စွာဘုရားကိုမေးတယ်မြတ်စွာဘုရားတဲ့တပည့်တော်တို့ရဲ့ရွာမှာဒီပစ္စာဘူမကလို့ခေါ်တဲ့အယက်ဒေတာမှာပုံနာကြီးတွေရှိတယ်အဲ့ဒီပုံနာကြီးတွေကတဲ့တော်တော်စွမ်းတယ်တကိုးကြီးတယ်တော်တော်စွမ်းတယ်တကိုးကြီးတယ်ဘလို့စွမ်းဘလို့တကိုးကြီးလဲဆိုတော့တည်သွားတဲ့လူတွေကိုကောင်းရာသူကတိရောက်အောင်ဃာထာမန္တန်တွေမမ်းမုတ်ပြီးလုပ်နိုင်တယ်ဘသူတည်တည်အဲ့ဒီပုံနာစီကိုသွားပုံနာတွေကသူတို့ရဲ့ဃာထာမန္တန်တွေနဲ့နတ်ပြည်ကိုရောက်အောင်ကောင်းရာသူကတိရောက်အောင်လှုပ်ပေးနိုင်တယ်လို့ပြောတယ်เนาะဒါပုံနာတွေခြင်းထဲတာเนาะတည်လို့ရှိရင်တည်တဲ့သူကိုကောင်းရာသူကတိရောက်အောင်လှုပ်ပေးနိုင်တယ်ဆိုတာဒါခြင်းထဲတာပဲလေအဲ့ဒါမြတ်စွာဘုရားကိုမာလျှောက်လဲဆိုမြတ်စွာဘုရားတဲ့ပုံနာတွေကတည်သွားတဲ့သူတွေကိုကောင်းရာသူကတိရောက်အောင်လှုပ်ပေးနိုင်တယ်လို့အရှင်ဂေါတမကရောလှုပ်ပေးနိုင်သလားတိတ်ကောင်းတဲ့မေကွန်းအရှင်ဂေါတမကရောတဲ့တည်သွားတဲ့သူတွေကိုကောင်းရာသူကတိရောက်အောင်တကိုးနဲ့လှုပ်ပေးနိုင်မလားစူတောင်းပေးနိုင်မလားမေတ္တာပို့ပေးနိုင်မလားဘုရားကိုမေးတဲ့မေကွန်းနော်တခါတခါမတွေစဉ်းစားကြည့်ဘုရားမဖြစ်ခင်နည်းနည်းစဉ်းစားကြည့်လူတယောက်တည်သွားလို့ရှိရင်အဲ့ဒီလူကောင်းရာသူကတိရောက်အောင်ဦးဇင်းတို့မြတ်စွာဘုရားကတကိုးနဲ့လှုပ်ပေးနိုင်မယ်လို့ထင်လားလုတ်ပေးနိုင်မထင်လားအေးလုတ်ပေးနိုင်မှာမဟုတ်ဘူးနော်လုတ်ပေးနိုင်မှာမဟုတ်ဘူးဒါကြောင့်မြတ်စွာဘုရားကအဲ့ဒီတကာကြီးကိုပြောတယ်တကာကြီးတဲ့ငါပြောမဲ့စကားကိုတိတိဆရာနားထောင်နော်ပြီးရင်ကိုယ်စိတ်ထဲမှာရှိတဲ့အတိုင်းဖြေပါတဲ့ကိုယ်စိတ်ထဲမှာရှိတဲ့အတိုင်းပွင့်ပွင့်လင်းလင်းဖြေနော်မြတ်စွာဘုရားကအာမနာနဲ့အခုငါပြောမဲ့စကားကိုတိတိဆရာနားထောင်ပြီးရင်တိတိဆရာပြန်ဖြေပါပြောတယ်လဲဆိုတော့မြတ်စွာဘုရားကနော်တကားကြီးတဲ့တောက်တုံးကြီးတုံးကိုလေရေထဲကိုပြစ်ချလိုက်နော်တ
ချောင်းတုံးကြီးကိုရေထဲပြစ်ချလိုက်ပြီးရွာသူရွာသားတွေအားလုံးကကမ်းပေါ်ကနေပြီးတော့ဆူတောင်းရှစ်ခုနော်ချောင်းတုံးကြီးရေပေါ်ပေါ်ပါစေချောင်းတုံးကြီးရေပေါ်ပေါ်လာပါစေချောင်းတုံးကြီးရေထဲမမြုပ်ပါစေနဲ့လို့ရွာသူရွာသားတွေဝိုင်းပြီးတော့ဆူတောင်းတဲ့ကဲတကကြီးဖြည့်စမ်းပါတဲ့အဲ့ဒီချောင်းတုံးရေပေါ်ကိုပေါ်လာမလားတဲ့ကဲဥဒ္ဓရတကာမတွေဖြည့်ကြည့်ပါဦးတောက်တုံးရေပေါ်ပေါ်လာမလားပေါ်ပါဘူးခင်ဗျာဆူတောင်းလို့တောက်တုံးရေပေါ်ပေါ်နိုင်ပါမလားပေါ်ပါဘူးခင်ဗျာမပေါ်နိုင်ဘူးအဲ့တော့တကာကြီးကလည်းဖြည့်တယ်မပေါ်နိုင်ဘူးလေဖြာတဲ့တောက်တုံးဆိုတာရေထဲမှာမြုပ်တဲ့သဘောရှိတယ်လေဘလို့ပဲဆူတောင်းဆူတောင်းတောက်တုံးကြီးကရေပေါ်မှာပေါ်လာမှာမဟုတ်ဘူးအေးအဲ့ဒီတိုင်းပဲလူတယောက်ကသူတမသက်ကိုတတ်မယ်သူများဥစ္စာကိုခိုးမယ်သူများသားများကိုစော်ကားမယ်လိန်ညာပြောဆိုမယ်ဂုံးတိုက်စကားတွေပြောမယ်နော်အကျိုးမရှိတဲ့စကားတွေကိုပြောမယ်နော်ဆဲဆိုနေမယ်အယူတွေမှားနေမယ်သူများကိုမကောင်းကြံနေမယ်ကဲအဲ့ဒီလူတယောက်ကတေသွားလို့ရှိရင်နော်ပဲရောက်ပါလေအဲ့တော့အပေကြမှာပဲလေအဲ့ဒါကိုကြံရိတ်တဲ့မိသားစုတွေကဘုန်းကြီးတွေစီသွားပြီးတော့ပုံနာတွေစီသွားပြီးတော့အိုးအရှင်မရတို့တပည့်တော်ရဲ့အဖို့တပည့်တော်ရဲ့အဖေကောင်းရာသူကတိရအောင်ဆူတောင်းပေးပါလို့ပြောအဲ့တော့ဘုန်းကြီးကဆူတောင်းပေးမယ်ပုံနာတွေဆူတောင်းပေးမယ်ကောင်းရာဒီတကာကြီးကောင်းရာသူကတိရောက်ပါစေဒီတကာမကြီးကောင်းရာသူကတိရောက်ပါစေဆူတောင်းကဲဥဒ္ဓရတကာကမတွေအကုသို့လုံနေတဲ့ပုဂ္ဂိုလ်တယောက်ပေသွားလို့ရှိရင်ကျန်တဲ့လူတွေဆူတောင်းလို့ကောင်းရသူတွေရောက်ပါမလားမရောက်နိုင်ဘူးသူလုံထားတဲ့အကုသို့ကံတရားတွေကသူ့ကိုခေါ်သွားမှာပဲလေကောင်းရသူကတိရောက်အောင်ကျန်တဲ့လူတွေကဆူတောင်းပေးလို့မရအောင်အမြဝေပေးလို့ပဲရတယ်ဆူတောင်းပေးလို့မရအောင်နော်ဒါပုံနာတွေခြင်းထဲနေတာကိုမြတ်စွာဘုရားကပြန်ဖြေရှင်းနေတာလူတယောက်ကောင်းရာသူကတိရအောင်ဆူတောင်းပေးလို့မရဘူးနောက်တစ်ခုမြတ်စွာဘုရားကဥပမာပေးတယ်ဒကာကြီးတဲ့နောက်တစ်ခုဥပမာပေးရအောင် CO တွေနော်ရေထဲကိုပစ်ချလိုက်ပြီးအဲ့ဒီအိုးကိုခွဲလိုက်ကဲဥဒ္ဓရဒကာကမတွေ C ဆိုတာရေမှာမြုပ်လားပေါ်လားပေါ်ပါဘူး C ဆိုတာရေပေါ်မှာပေါ်တယ်အဲ့တော့ရွာသူရွာသားတွေကဆူတောင်း C တွေရေပေါ်မပေါ်ပါစေနဲ့ရေထဲကိုမြုပ်ပါစေစီတွေရေထဲမြုပ်ပါစေဆူတောင်းကဲလူတွေဆူတောင်းလိုက်လို့စီတွေကရေထဲကိုမြုပ်သွားပါမလားမမြုပ်နိုင်ဘူးလေနော်ဒါဘာလူကြီးကိုမြတ်စွာဘုရားပြောနေတာဒကာကြီးတဲ့စီတွေကိုဆူတောင်းလိုက်လို့ရေထဲမြုပ်သွားမှာမဟုတ်ဘူးအဲ့ဒီလိုပဲလူတစ်ယောက်ကကုသိုလ်ကောင်းမှုတွေလုပ်ထားတယ်သူများတက်ကိုမတက်ဘူးသူများဥစ္စာကိုမခေါ်ဘူးသူများသားများကိုမစော်ကားဘူးမလိမ်ဘူးမညာဘူးနော်အဲ့တော့အဲ့ဒီလိုပုဂ္ဂိုလ်တယောက်ကတည်သွားလို့ရှိရင်သူ့ကိုမကြင်မနက်တဲ့ပုဂ္ဂိုလ်တွေကဆူတောင်းအဲ့ဒီလူကြီးငရဲကြပါသေးဟိုလူကြီးငရဲကြပါသေးဝိုင်းဆူတောင်းကုသိုလ်လုပ်နေတဲ့လူတယောက်ကိုဆူတောင်းလိုက်လို့ငရဲကြနိုင်ပါမလားမကြနိုင်ဘူးသူလုပ်ထားတဲ့ကုသိုလ်ကံတွေကသူ့ကိုကောင်းရာသူကတိရောက်အောင်ပို့မှာပေါ့နော်မြတ်စွာဘုရားပြောလားသိချင်းတာပဲလူတယောက်ကိုငရဲကြအောင်လဲကျိန်ဆူလို့မရဘူးကောင်းရာသူကတိရအောင်လဲဆူတောင်းပေးလို့မရဘူးသူလှုပ်ထားတဲ့ကုသိုလ်ကံအကုသိုလ်ကံကပဲသူ့ဘဝကိုနော်ရွေးချယ်သွားတာပဲမသေးခင်လှုပ်ထားတဲ့ကုသိုလ်ကံနဲ့အကုသိုလ်ကံတွေကပဲနော်ငရဲကိုကြောက်အောင်လုပ်မယ်ကောင်းရာသူကတိရအောင်လုပ်ပါဆူတောင်းပေးလို့မရဘူးမြတ်စွာဘုရားရှင်မှာသွားပြီးတော့ဆူတောင်းနေလို့မရဘူးဘုရားလည်းမကယ်နိုင်ဘူးနော်အလွန်ကောင်းတဲ့ဘုရားရှင်ရဲ့အဖြေဖြစ်ပါတယ်နော်အတိပန္နကပုဒ္ဒါလိုခေါ်တဲ့ရွာလူကြီးမေးတဲ့မေးခွန်းကိုဦးဇင်းတော်မြတ်စွာဘုရားဖြေတာတိတ်ကောင်းတယ်အဲ့တော့ရွာလူကြီးတဲ့သဘောကြတာခေါင်းလိုက်တဲ့တရားဗျာနော်ဒါဗုဒ္ဓဖြေကြတဲ့ပြဿနာများတဲ့ကတစ်ခုဖြစ်ပါတယ်နော်အေးအဲ့တော့ဦးဇင်းတော်မြတ်စွာဘုရားရဲ့တရားဆိုတာကလေဦးဇင်းတော်မြန်မာလူမျိုးတွေကဟိုခရစ်ယာန်တို့အစ္စလာမ်တို့နဲ့ကြည်ပြီးတော့ရောကုန်ကြတယ်ခရစ်ယာန်တို့အစ္စလာမ်တို့ဆိုတာကGod လို့ခေါ်တဲ့ဘုရားသခင်ကိုဗဟုပြုတဲ့ဘာသာသူတို့ရဲ့ဘဝသူတို့ရဲ့လောကတွေအားလုံးကိုဘုရားသခင်ပေါ်မှာပုံအပ်ထားတာဘာလို့လို့ဗ
ဘုရားသခင်တာဝန်ယူမယ်ဘာလို့လို့ဘုရားသခင်တာဝန်ယူတယ်လို့ဘုရားသခင်ကိုပေါ်အပ်ထားတာဥသုတို့ဗုဒ္ဓဘာသာကနော်မိမိကိုယ်ကိုဗဟုပြုတဲ့ဘာသာဘုရားကိုဗဟုပြုတဲ့ဘာသာမဟုတ်ဘူးတတိပြုမယ်နော်ဥသုတို့ဗုဒ္ဓဘာသာတရားဓမ္မတွေဘုမယိုးပလာဗုဒ္ဓဘာသာတွေများတယ်နော်စူတောင်းယုံနဲ့ပြည့်စုံလိုက်မယ်လို့မျှော်လင့်နေကြတယ်တကယ်တော့မဟုတ်ဘူးကိုဖြစ်ချင်တာကိုကိုလှုပ်ယူရတာဖြစ်တယ်မြတ်စွာဘုရားတို့ကလမ်းညွှန်ပေးတာစူတောင်းမယုံနဲ့မရအောင်တခြားတခြားဘာသာတွေမှာဆိုရင်စူတောင်းတာကိုသိအားကိုးတယ်တသိချင်းဘုရားမှာသွားစူတောင်းတယ်တသိချင်းဘုရားမှာသွားစူတောင်းတယ်ဘုရားလိမ့်မယ်နတ်တွေကမားစားလိမ့်မယ်ဗြဟ္မာတွေကမားစားလိမ့်မယ်လို့ဒီလိုမျှော်လင့်ထားတယ်ဥစဉ်တို့ဗုဒ္ဓဘာသာကစူတောင်းရမယ်လို့ပြောတဲ့ဘာသာမျိုးမဟုတ်ဘူးလုံယူရမယ်လို့ပြောတဲ့ဘာသာပါကိုဖြစ်ချင်တာကိုကိုဖန်တီးယူရတယ်ကိုလုံချင်တာကိုလုံယူရတယ်စူတောင်းနေုံနဲ့ဖြစ်လာမှာမဟုတ်ဘူးเนาะတတိကြီးဖြစ်ချင်တယ်လို့ပြောတယ်ဘုရားရှင်ကဒီတိုင်းစူတောင်းမဖြစ်ဘူးစူတောင်းနေုံနဲ့တတိမဖြစ်ဘူးတတိဖြစ်ချင်ရင်တတိပြောင်းတရားကိုလောက်အောင်ပါပဲလေเนาะအဲ့တော့တချို့တချို့ဗုဒ္ဓဘာသာတွေကလွဲချော်နေတယ်ဘုရားရှင်ကတကိုးကြည့်တယ်စုတောင်းပြည်တယ်အလိုတော်ပြည်တယ်ထင်းနေကြတယ်စုတောင်းရင်ရမယ်လို့ထင်းနေတယ်အဲ့ဒီခါကျတော့သွားစုတောင်းတယ်စုတောင်းတယ်လို့ဖြစ်မလာတဲ့ခါကျတော့ဟာဗုဒ္ဓဘာသာကြီးကဘာကြီးလဲငါတို့ဒီလောက်စုတောင်းနေတာဘာမှလည်းမဖြစ်လာပါလားဆိုဘယ်တော့ခါမှမြတ်စွာဘုရားကငါဘုရားထံမှာစုတောင်းငါဘုရားအကုန်လုပ်ပေးမယ်လို့ဘယ်တော့မှမပြောခဲ့ဘူးဦးဇော်တော်တက္ကရာမလေးနော်ဘုရားရှင်ကငါဘုရားကိုကိုးကွယ်ပါငါဘုရားထံမှာစုတောင်းပါမင်းတို့စုတောင်းသမျှဖြစ်စေရမယ်လို့ငါအာမခံတယ်လို့ဘယ်တော့မှမဟောခဲ့ဘူးဖျားဟောခဲ့တာကမက်ကက်ခာယီတထာကတော်တဲ့မြမလိုပြောရင်ငါတို့ဖျားဆိုတာလမ်းညွန်သူလမ်းပြသူပဲတဲ့ဥစဉ်တို့ဖျားဆိုတာဘလို့ပုဂ္ဂိုလ်ပြောလဲမေးရင်လမ်းညွန်သူလမ်းပြသူဖြစ်အောင်လုပ်ပေးမယ်လို့ပြောလားမပြောပါဘူးလမ်းညွန်ပေးတာပန်းတိုင်ကိုရောက်အောင်သွားရမှာကကိုယ်တိုင်သွားရမှာဖြစ်ပါတယ်နော်ဥပမာလေးတစ်ခုပြောမယ်လူနာတယောက်နော်လူနာတယောက်ယောဂဝေဒနာတွေခံစားနေရတယ်ယောဂဝေဒနာတွေခံစားနေရတယ်ဆိုလို့ရှိရင်ဥဒ္ဓရတက္ကမတွေဘယ်ကိုသွားမလဲလို့မေးရင်ဆရာဝန်စီကိုသွားမှာပေါ့နော်ဆရာဝန်စီကိုသွားမယ်ဒါမှန်ကန်တယ်ကဲနေမကောင်းတော့ဆရာဝန်စီသွားဆရာဝန်ကအလွန်စွမ်းတယ်အလွန်နာမည်ကြီးတယ်သမားတော်ကြီးဒိတ်ဒိတ်ကျက်နော်အဲ့ဒီဆရာဝန်ကြီးနဲ့ကုသလိုက်ရင်ပျောက်တယ်အလွန်နာမည်ကြီးတဲ့ဆရာဝန်ကြီးဆရာဝန်ကြီးကသူ့ကိုစေးစာတွေရေးပေးလိုက်တယ်မနေ့ကဗာစေးကိုတော့နေ့လည်းကိုဗာစေးကိုတော့ညနေကိုဗာစေးတော့တနေ့ကိုသုံးချိန်တော့ဆရာဝန်ကစေးစာတွေရေးပေးလိုက်တယ်အဲ့ဒီလူကြီးကဆရာဝန်ပေးတဲ့စေးစာကိုယူပြီးတော့အိမ်ကိုပြန်လာတယ်ပြီးရင်ကိုယ့်ရဲ့အိမ်အိယာရှေ့မှာခေါင်းရင်းမှာတိတ်ကလေးနဲ့အဲ့ဒီစာကိုကတ်ထားနေတိုင်းအဲ့ဒီစေးစာရွက်ကိုဖတ်နေတာမနေ့ဗာစေးတောက်မယ်နေ့လည်းဗာစေးတောက်မယ်ညဗာစေးတောက်မယ်နေတိုင်းနေတိုင်းအဲ့ဒီစေးစာရွက်ကို तू ကဖတ်နေတာကဲဦးဇနောတက္ကရာမကြီးစဉ်းစားကြည့်တယ်စေးမတောက်ဘဲနဲ့အဲ့ဒီစေးစာရွက်ကိုဖတ်နေုံနဲ့အဲ့ဒီလူနာယောဂါကောင်းပါမလားကောင်းပါဘူးဗျာယောဂါကောင်းခြင်းရင်စေးစာကိုဖတ်ရမှာလားစေးတောက်ရမှာလားကောင်းပါဘူးဗျာအဲ့တော့အဲ့ဒီလူနာကနေတိုင်းစေးစာကိုဖတ်နေတယ်စေးမတော့ဘူးတပည့်လောက်ကြာတယ်ခုနှစ်ရက်လောက်ကြာတယ်ယောဂါကမတတ်တာဘူးမကောင်းယောဂါကမတတ်တာမကောင်းတဲ့အခါကြာတော့အဲ့ဒါဆရာဝန်စီကိုပြန်သွားတယ်ဆရာကြီးကျုပ်ဗျာယောဂါမတတ်တာဘူးပူပူဆိုးလာတယ်ဆရာကြီးပူဆိုးလာတယ်ဆရာကြီးနော်ဒီလိုပြောတော့ဟာခမည်းဗျာကျုပ်ခမည်းကိုပေးလိုက်တဲ့ဆေးတွေကအကောင်းစားတွေလေအဲ့ဒါတွေဘာဖြစ်လို့မကောင်းအောင်ပါလဲခမည်းမတော့ဘူးလားဟာကျုပ်မတော့ဘူးဗျကျုပ်ဆရာကြီးကိုတိတ်ယုံတာဆရာကြီးကတိတ်ဆွမ်းတယ်ဆိုလို့ကျုပ်ဆရာကြီးကိုနေတိုင်းလဲချက်ခိုးတယ်ဆရာကြီးပေးတဲ့ဆေးစာကိုလည်းကျုပ်နေတိုင်းရွတ်တယ်ခမည်းဗျာဆေးစာကိုရွတ်ယုံနဲ့ကောင်းပါမလားဗျကျုပ်ဘလောက်ပဲတော်တော်ဘလောက်ပဲဆွမ်းဆွမ်းကျုပ်ပေးတဲ့ဆေးကိုတောက်ပါခမည်းကောင်းပါပေါ့တုတ်ပေးတဲ့ဆေးကိုမတော့ရင်ခင်ဗျာဘလို့လို့ကောင်းနိုင်ပါလဲဥဇုလတက္ကရာကမတွေရှင်းရလားမသိဘူးเนาะမြတ်စွာဘုရားရှင်ကိုကိုးကွယ်တယ်ဆိုတာဘုရားရှင်မှာလာပြီးတော့ရှစ်ခိုးစူတောင်းနေုံနဲ့ဥဇုလဖြစ်ချင်တာတွေဖြစ်နိုင်ပါမလားဖြစ်ပါဘူး
ဦးဇင်းတို့ဖြစ်ချင်တာတွေကိုစူတောင်းနေရမှာလားလုပ်ယူရမှာလားအဲ့ဒါသဘောပေါက်ဘုရားကိုအပြစ်မတင်နဲ့နော်တချို့ကဘုရားကိုအပြစ်တင်တယ်တို့ဘုရားကိုကူးကွယ်လာတာကြာပြီနေတိုင်းလည်းဘုရားကိုဆုံးတော်တင်တယ်နေတိုင်းလည်းဘုရားကိုစူတောင်းတယ်ထီမပေါက်ဘူးဟောတချို့ကနော်ငါတို့ထီထိုးတာလည်းကြာလာပြီထီလည်းမပေါက်ဘူးအဲ့တော့ဟာဘုရားကဘာမှတကူမရှိပါလားဒီလိုမတင်နဲ့ဒီလိုမတင်နဲ့နော်ဘုရားကငါထံမှာလာဆူတောင်းငါလုပ်ပေးမယ်လို့ဘုရားမယ်တော့မှမပြောခဲ့ဘူးကိုဖြစ်ချင်တာကိုကိုလုပ်ယူရတယ်လို့ပဲဘုရားကဟောတာเนาะဦးဇင်းတော်မြတ်စွာဘုရားကလမ်းညွန်တဲ့ပုဂ္ဂိုလ်သားဖြစ်တယ်တနည်းအားဖြင့်ပြောရင်ခုနကတမားတော်ကြီးနဲ့တူတယ်ဆရာဝန်ကြီးနဲ့တူတယ်ဘုရားပေးတဲ့ဆေးကိုတောက်မှမိမိတို့ယောဂါတွေကောင်းမှဖြစ်ပါတယ်เนาะအေးသိပြီးတော့မြတ်စွာဘုရားရဲ့တရားတော်တွေကသိချင်းပါတယ်အဲ့တော့ဆိုလိုချင်တာကတခြားဘာသာတွေဆိုတာဘုရားသခင်ကိုဗဟုပြုတဲ့ဘာသာဘုရားဘာလို့လို့ဘုရားသခင်ကတာဝန်ယူမယ်ဘုရားသခင်ကတာဝန်ယူမယ်ဆိုတော့ကအတိပန္နကပௌဒ္ဒရွာလူကြီးကိုပုံနာတွေခြင်းထက်တယ်လို့ပေါ့နော်ဟဲ့ကောင်းနေမင်းတို့ဘာမှမပူနဲ့လှုပ်ချင်တာလှုပ်ခိုးချင်တာခိုးတက်ချင်တာတက်တည်လို့ချင်းငါတို့နှက်ပြရအောင်တာဝန်ယူတယ်กว่าဆိုတာခြင်းထက်တာပဲလေနော်အဲ့တော့ပုံနာကြီးတွေကကောင်းရာသူကတိရအောင်တာဝန်ယူမယ်လဲဆိုလဲဆိုလိုက်ကောလူတွေကဘာဖြစ်ကုန်လဲကုသိုလ်တွေလှုပ်ချင်တဲ့စိတ်တွေနဲ့သွားတယ်အကုသိုလ်တွေပဲလုံးပါပေါ့ဘာဖြစ်လို့တည်လို့ရှိရင်ငရဲကြမှာကိုစိုးရင်စရာမလိုတော့ဘူးပုံနာကြီးတွေကတာဝန်ယူတယ်ပြောတာကိုအဲ့တော့အဲ့ဒီလိုဘုရားသခင်ကတာဝန်ယူပါတယ်ဆိုတဲ့ပုံကိုယ်တွေကအကုသိုလ်လုံးဝမှာကိုမကြောက်တော့ဘူးဟောဥစဉ်တဲ့ဗုဒ္ဓဘာသာဝင်ကြတော့မဟုတ်ဘူးဘုရားသခင်ကတာဝန်မယူဘူးကိုလုံးရင်ကိုခံရမယ်နော်ကိုလုံးရင်ကိုဆံရမယ်ဥစဉ်တဲ့မြတ်စွာဘုရားကဒီလိုပဲဟောတယ်နော်ကိုလို့ရကိုခိုင်းရမယ်ကိုလို့ရကိုဆိုင်ရမှာပဲဒီတော့လူတွေကမလုံရဲဘူးကြောက်တယ်အကုသို့မလုံရဲဘူးအကုသို့တွေမဖြစ်ရဲကုသို့တွေမှမပြတ်လုံးဖြစ်ကြတယ်အဲ့တော့ဘုရားသခင်ကတာဝန်ယူသည်ဖြစ်စေတာဝန်မယူသည်ဖြစ်စေကိုကမကောင်းတာတွေကိုချောက်ချင်းထားတယ်ကောင်းတာတွေကိုလှုပ်ထားတာဆိုတော့ဘုရားသခင်တာဝန်မယူခဲ့ရင်လည်းကြောက်စရာမလိုဘူးကိုမှမကောင်းတာလုံးမှမလုပ်ထားတာနော်မိစ္ဆာဘုရားပေးတဲ့နိလန်းတွေကအပ္ပနကပฏิပဒါလို့ခေါ်တယ်လုံးဝမမားနိုင်တဲ့နီလန်းနေဖြစ်တယ်ဘယ်ဘက်ကကြည်ကြည်မြတ်စွာဘုရားရဲ့တရားဓမ္မတွေကမမားနိုင်တဲ့တရားတွေဖြစ်ပါတယ်နော်အေးဥဒ္ဓရတက္ကရာကမသတိပြုပါနော်ယို့ဥဒ္ဓရမြန်မာနိုင်ငံမှာဆိုလို့ရှိရင်သွားတယ်အာရွှေတဝန်းဘုရားတကိုးကြီးတယ်အာမန္တလေးမဟာမြတ်မင်းဘုရားတကိုးကြီးတယ်အာဟိုဘုရားကဆူတောင်းပြည်တယ်ဒီဘုရားကအလိုတော်ပြည်တယ်တဲ့အဲ့လိုတွေဖြစ်နေကြတာအဲ့လိုတွေဖြစ်နေကြတာတကယ်တော့ဘုရားစိတ်တော်တွေကစူတောင်းပြည်တာမဟုတ်ပါဘူးအလိုတော်ပြည်တာမဟုတ်ပါဘူးမိမိရဲ့ကုသိုလ်စေတနာကစူတောင်းပြည်တာပါမိမိရဲ့ကုသိုလ်စေတနာကအလိုပြည်တာပါကုသိုလ်စေတနာအားသေးလို့ရှိရင်ကုသိုလ်နည်းနည်းလေးပဲရတယ်ဒီတော့ဒီကုသိုလ်အားနေတဲ့အတွက်ကြောင့်အကျိုးပေးမှာမဟုတ်ဘူးချက်ချင်းအကျိုးမပေးနိုင်ဘူးအဲကုသိုလ်စေတနာတွေကအလွန်အားကြီးတယ်မြတ်စွာဘုရားကိုအလွန်ကြီးညိုတဲ့အတတ်နဲ့ရင်းပြီးတော့မြတ်စွာဘုရားကိုကြည်ညိုလေးစားတယ်ဆိုလို့ရှိရင်တော့စေတနာကအလွန်အားကြီးတယ်ပေါ့အဲ့လိုအားကြီးတဲ့စေတနာကအကျိုးပေးတာဒီစိတ်ဓာတ်ကအကျိုးပေးတာမဟုတ်ဘူးတချို့ဆိုလို့ရှိရင်ရှိတယ်ဗါလဲဟိုတိက္ကနသားတို့ဘာတို့เนาะကျွန်းနဲ့သားတို့ဘာလို့ပြောကြတယ်เนาะအဲ့လားတွေကိုယုံကြည်တယ်တချို့ဒက္ခိဏသာခာဘုရားယုံကြည်တယ်ဒီဘုရားကိုကိုးကွယ်ရင်လက်စီးပွားတိုးတယ်စီးပွားတက်တယ်ယာဓုတွေမြဲတယ်ဒီလိုမျိုးယုံကြည်နေကြတယ်လွယ်တယ်နော်ဒါအမှားကိုအမှန်ထင်နေတာဟာဒါမိစ္ဆာဒိဋ္ဌိပဲလေစိန္ဒုတော်ကစူတောင်းပြပါတယ်လို့ယူဆနေရင်ကဲဥဒ္ဓရတက္ကရာမရေရေပြောနော်စိန္ဒုတော်ကစူတောင်းပြတယ်လို့ယူဆနေတယ်ဆိုရင်ဟာမှန်လားမှားလားမှားတယ်စဉ်းစားကြည့်ဘာသာကြားတွေအမြင်မှလည်းသိချက်စရာကောင်းတယ်ဒါဥစ္စနုကိုတချို့တချို့နိုင်ငံချင်းသားတွေခဏခဏမေးတယ်နော်ဒီစိန္ဒုတော်တောက်တုံးတွေတဲ့တုံးတွေကဘလို့တကိုးရှိတာလဲစဉ်းစားကြည့်ဥဒ္ဓရတက္ကရာမတွေစဉ်းစားကြည့်မေယောပလာဘုရားတွေဗုဒ္ဓဘာသာတွေဆိုတော့လေတခါမှအဲ့လိုလေးလေးနက်နက်မစဉ်းစားကြဘူးဘာသာကြားတွေကစဉ်းစားတယ်လေးလေးနက်နက်စဉ်းစားတယ်တီကြောက်တုံးကြီးကဘလို့တကိုးကြီးတာလဲတီတသားတုံးကြီးကဘလို့တကိုးကြီးတာလဲဒီအုပ်ပုံကြီးကဘလို့တကိုးကြီးတာလဲသူစဉ်းစားတယ်စဉ်းစားကြည့်နော်စဉ်းစားကြည့်နော်မဖြစ်နိုင်အဲ့တော့စိန်းတော်ကတကိုးကြီးတာမဟုတ်ဘူးဒါရုပ်တုကြီးလေအတ္တမှမရှိတာအုပ်ပုံကြီး
အသက်မှမရှိတာဘလို့တကိုးကြီးမှလဲနော်အဲ့တော့ဆင်းလို့တော့ကတကိုးကြီးတာမဟုတ်ဘူးကိုးကွယ်စိတ်ကက်တဲ့ပုဂ္ဂိုလ်တွေရဲ့စိတ်စေတနာကတကိုးကြီးတာနော်တခါတော့မှသိချမ်းမှတ်နော်ဆင်းလို့တော့ကတကိုးကြီးတာလားမိမိရဲ့ကုသိုလ်စိတ်ကတကိုးကြီးတာလားအဲ့တော့ဦးဇင်းတို့ဖရားတွေရွေးနေရမှာလားကိုယ့်ရဲ့ကုသိုလ်စိတ်ကိုအားကြီးအောင်လုပ်ရမှာလားကုသိုလ်စိတ်ကိုပဲအားကြီးအောင်လုပ်ရမှာပါเนาะကုသိုလ်စိတ်အားကြီးရင်တကိုးကြီးတယ်ကုသိုလ်စိတ်အားနည်းရင်တကိုးနည်းမယ်တည်တည်စီရာမှတ်ဒါကြောင့်ဦးဇင်းတို့เนาะအယူမှားတာတွေကိုပြင်သင့်ပြီเนาะပြင်သင့်တယ်ဟိုဘုရားကတကိုးကြီးဒီဘုရားကတကိုးကြီးမလုံနဲ့မလုံနဲ့အလွန်ချက်စရာကောင်းတယ်ဘုရားတွေကတကိုးကြီးတာမဟုတ်ဘူးမိမိတို့ရဲ့စိတ်ကတကိုးကြီးတာဒီဆင်းလူတော်တွေကဦးဇင်းတို့ဇေဒီ၄မျိုးထဲမှာဩဒိဋ္ဌဇေဒီလို့ခေါ်တယ်ဩဒိဋ္ဌဇေဒီဆိုတာတတော်ထင်ရှားမြတ်စွာဘုရားကိုရည်မှန်းပြီးတော့ပူဇော်ထားတာဖြစ်ပါတယ်เนาะတတော်ထင်ရှားမြတ်စွာဘုရားကိုရည်မှန်းပြီးတော့ပူဇော်ထားတာဖြစ်တယ်တတော်ထင်ရှားဘုရားကမရှိတော့ဘူးလေလွန်ခဲ့တဲ့နှစ်ပေါင်း2500လောက်ကတည်းကဘုရားရှင်ကပရိနိဗ္ဗာန်ဆန်သွားပြီမရှိတော့ဘူးဒီမရှိတော့တဲ့ဘုရားကိုဦးဇင်းတို့ကအာယုံပြုရှိခိုးတဲ့အခါမှာမှန်းရလွယ်ကူအောင်လို့เนาะဘုရားရှင်ရဲ့လက္ခဏာတော်ကြီးငယ်နဲ့အညီစင်းတုတော်တွေထုလုပ်ကြတယ်တသားနဲ့ကြိုက်တဲ့ပုဂ္ဂိုလ်ကတသားနဲ့ထုကြတယ်ကြောက်နဲ့ကြိုက်တဲ့ပုဂ္ဂိုလ်ကကြောက်တုံးကိုထုလုပ်ကြတယ်အဲ့တော့ဘုရားရှင်ကိုရည်မှန်းပြီးတော့ထုလုပ်ထားတဲ့စင်းတုတော်မို့လို့အဲ့ဒါကိုဩဒိဋ္ဌဇေဒီလို့ခေါ်တယ်ကဲအားလုံးပြောဗာဇေဒီလို့ခေါ်လဲအဲ့ဒါတွေကိုနားမလဲတော့ဘာသာကြားတွေကပြောတယ်အမင်းတို့ဗုဒ္ဓဘာသာကတောက်တုံးတွေကိုရှ िख ိုးနေတယ်တသားတုံးတွေကိုရှ िख ိုးနေတယ်အုပ်ပုံတွေကိုရှ िख ိုးနေတယ်လို့ပြောတယ်မဟုတ်ဘူးဦးဇင်းတို့ဒီတောက်တုံးကိုရှ िख ိုးနေတာမဟုတ်ဘူးအုပ်ပုံကိုရှ िख ိုးနေတာမဟုတ်ဘူးဒီဆင်းလူတော်ကိုကြည်ပြီးတော့တတ်တော်ထင်ရှားမြတ်စွာဘုရားကိုအာယုံပြုရှ िख ိုးကြတာဖြစ်ပါတယ်နော်ဆင်းလူတော်ကိုကြည်လိုက်တဲ့အခါကျတော့စိတ်ထဲမှာကြည်လင်တယ်ဩဒီတတ်မဲ့ဖြစ်တဲ့ယုတ်ထုတော်တော်မှာဒီလောက်ကြည်ညိုစရာကောင်းနေလို့ရှိရင်တတ်တော်ထင်ရှားမြတ်စွာဘုရားဆိုလို့ရှိရင်ဘလောက်တောင်ပို့ပြီးတော့ကြည်ညိုစရာကောင်းပါလဲလို့ဒီယုတ်ထုကနေပြီးတော့တတ်တော်ထင်ရှားဘုရားအစ်စ်ကိုမှန်းဆကြည်ညိုပါတယ်เนาะဦးဇင်းတို့နိုင်ငံတိုင်းနိုင်ငံတိုင်းမှာတိုင်းပြည်အတွက်เนาะအကျိုးဆောင်ရွက်ခဲ့တဲ့အာဇာနည်ကြီးတွေရှိတယ်အဲ့ဒီတိုင်းပြည်ရဲ့အတွက်အကျိုးပြုခဲ့တဲ့အာဇာနည်ကြီးတွေအမတ်တရရုပ်တုတွေထုလုပ်ကြတယ်ရုပ်ပုံတွေဆွဲကြတယ်။အော်ဒီထိုင်းနိုင်ငံမှာဆိုလို့ရှိရင်လည်းထိုင်းဘရင်ဖြစ်တဲ့ဘူမီပေါ်လူတွေအလွန်လေးစားကြတယ်။မယ်နီယာကြီးကြီးဘရင်ရဲ့ပုံတွေချိန်ထားကြတယ်။တော့ဘရင်ကြီးမရှိတော့ဘူး။အဲ့တော့ဒီဘရင်ကြီးရဲ့ပုံရုပ်တုလူတွေအလေးပြုကြတယ်။ရိုသေကြတယ်။မရှိတော့ဘူး။အဲ့တော့လူတွေကဘာဖြစ်လို့ဒီယုတ်တုကြီးကိုသွားအလေးပြုကြတာလဲအယုသေးပေးကြတာလဲဒီဘယင်ကြီးရဲ့ဓာတ်ပုံကိုလူတွေဘာဖြစ်လို့အယုသေးပေးကြတာလဲမေးလို့ရှိရင်အဖြေကတခုတည်းပဲအဖြေကတခုတည်းပဲဒီဘယင်ကြီးရဲ့ဂုံကြီးစုတွေနော်တိုင်းပြည်ရဲ့အပေါ်မှာအနစ်နာခံခဲ့တဲ့တိုင်းပြည်ရဲ့အကျိုးကိုတည်ပို့ခဲ့တဲ့ဘယင်ကြီးရဲ့ဂုံကြီးစုကိုအောက်မေ့တတိယတော်အားဖြင့်ဘယင်ကြီးရဲ့ရုပ်တုဘယင်ကြီးရဲ့ဓာတ်ပုံချိန်မှာသွားပြီးအလေးပြုကြတာယုံသိပေးကြတာเนาะဒီတိုင်းပဲဦးဇင်းတို့ဗုဒ္ဓဘာသာဟာလည်းပဲရုပ်တုကိုကိုးကွယ်တာမဟုတ်ဘူးမြတ်စွာဘုရားရှင်ကိုမှန်းဆပြီးတော့မြတ်စွာဘုရားရဲ့ဂုံတွေမြတ်စွာဘုရားရဲ့ကျေးဇူးတော်တွေကိုအာယုံပြုတော့အဖေ respect ပေးတာအယုံသိပေးတာเนาะအယုံသိပေးတာတတိပြုဖို့လိုတယ်တခါတုန်းကဦးဇင်းတို့မြန်မာနိုင်ငံမှာမန်လယ်ဆရာတော်ကြီးဆိုတာရှိတယ်မန်လယ်ဆရာတော်ကြီးကိုအင်္ဂလိပ်နော်လူကြီးတယောက်ကပြောတယ်မန်လယ်ဆရာတော်ကြီးကိုတော့သူကအင်္ဂလိပ်လူကြီးကဘာပြောတယ်လဲဆိုတော့လက်ညှိုးထိုးတယ်အရှင်ဘုရားလက်ညှိုးဘယ်ကိုထိုးလဲဆိုတော့ခြေကားကိုလက်ညှိုးထိုးပြတယ်ရှိခေတုန်းကဘုန်းကြီးကျောင်းတွေမှာခြေကားတွေကအုပ်ခြေကားတွေလေအုပ်နဲ့လုတ်တဲ့လေကားတွေသူကအဲ့ဒီအုပ်လေကားကိုလက်ညှိုးထိုးပြီးတော့အရှင်ဘုရားဟောဒီအုပ်လေကားဟာလည်းပဲအုပ်နဲ့လုတ်ထားတာ
ပြင်နောက်တက်လက်ညှိုးထိုးတယ်စင်းတုတော့ဟောဒီစင်းတုဟာလည်းပဲအုတ်နဲ့လှုပ်ထားတာပဲအဲ့တော့လှေကလည်းအုတ်နဲ့လှုပ်ထားတယ်စင်းတုကလည်းအုတ်နဲ့လှုပ်ထားတယ်အုတ်နဲ့လှုပ်ထားတာချင်းအတူတူဘာဖြစ်လို့လှေကားကိုကြတော့မရှိခိုးပဲနဲ့ဟိုရုပ်တုကိုကြတော့ရှိခိုးနေတာလေအုတ်ချင်းချင်းတော့လှေကားလည်းအုတ်ပဲဖျားစင်းတုတော့လည်းအုတ်ပဲအုတ်ချင်းချင်းစင်းတုတော့ကိုကြတော့ရှိခိုးပြီးတော့လှေကားကြဘာလို့မရှိခိုးသလဲပေါက်ပေါက်ချာချာမေးတာနော်အဲ့တော့မန်နေဂျာတို့ကြီးကပြောတယ်ဒကာကြီးတဲ့ဒကာကြီးမှာအမျိုးသမီးရှိလားတဲ့ဟောရှိတာပေါ့ဗျာတို့ကအမျိုးသမီးရှိတယ်တခါကြီးမှာအမေရောရှိသေးလားရှိတာပေါ့တဲ့နော်အေးအဲ့တော့တခါကြီးမှာရဲ့အမေဟာလည်းမိန်းမပဲတခါကြီးရဲ့ဇနီးအမျိုးသမီးလည်းမိန်းမပဲအဲ့တော့ကိုယ့်ရဲ့အမေဖြစ်တဲ့အမျိုးသမီးမိန်းမရှိနေပါရဲ့သားနဲ့ဘာဖြစ်လို့ဇနီးဖြစ်တဲ့အမျိုးသမီးကိုထပ်ပြီးယူနေရသေးတာလဲနော်လေဒီဆရာတို့ဒီမန်လေဆရာတို့ကြီးကချက်ချက်လက်ချက်ပြန်ပြောတာเนาะကို့မှာမိမသားဖြစ်တဲ့အမေတယောက်လုံးရှိပါရဲ့သားနဲ့ဘာဖြစ်လို့တခြားအမျိုးသမီးတက်ကိုထက်ယူနေရသေးတာလဲတဲ့ဆိုတော့ဘောပေါက်သွားတယ်ပညာရှိတဲ့လူဆိုတော့သဘောပေါက်သွားတယ်မတူဘူးမိမချင်းတူမှာမတူလေဟွာကအမေလေမတူမှမတူတာเนาะဒါကဇနီးလေတူမှမတူတာဒီလိုပဲတဲ့ဒါဟွာကလှေကအုပ်ပုံဒါကတို့ဖျားရှင်ကိုရည်စူးပြီးထူထားတဲ့ဥစ္စာဆိုတော့ဖျားကရှင်းပြတယ်ဒီဥစ္စံတို့မန်နေဂျာတို့ကြီးရှင်းပြတယ်ေပြောချင်တာကဥစ္စရတ္တကာမတွေဖယားစင်တုတော်တွေဆိုတာတတ်တော်ထင်ရှားမြတ်စွာဘုရားကိုအာယုံပြုပြီးတော့ပူဇော်နိုင်ဖို့အတွက်ဥစ္စရတို့ထားထားတာဖြစ်ပါတယ်เนาะအကြောင်းဥစ္စရတို့မြန်မာနိုင်ငံမှာဆိုဥစ္စရအမြဲတမ်းပြောတယ်တက္ကရာမတွေကိုတက္ကရာမတွေစဉ်းစားကြည့်လို့မန္တလေးမဟာမြတ်မဏိဘုရားနဲ့မိမိအိမ်မှာပူဇော်ထားတဲ့စင်တုတော်ဘုရားကတကိုးကြီးမယ်ထင်တော့လို့ဆိုတော်တော်များတော့ဖြည့်တယ်အရှင်ဘုရားမန္တလေးမဟာမြတ်မုဏိဘုရားကတကိုးကြီးတာပါဘုရားရွှေတဂုံဘုရားနဲ့ကို့အိမ်ကဘုရားဘယ်ကတကိုးကြီးမယ်ထင်တော့လို့မေးရင်အရွှေတဂုံဘုရားကတကိုးကြီးမယ်လို့ဖြည့်ကြတယ်မဟုတ်ပါဘူးเนาะအတူတူပဲအတူတူပဲရွှေတဂုံကဘုရားလည်းဂုံတော်ကိုးပါးနဲ့ပြည့်စုံတဲ့ဘုရားဖြစ်ပါတယ်မိမိအိမ်မှာပူဇော်ထားတဲ့စင်တုတော်ဟာလည်းပဲဂုံတော်ကိုးပါးနဲ့ပြည့်စုံတဲ့ဘုရားဖြစ်ပါတယ်ဘုဇော်တော်တရားမတွေတတိပြုကြမယ်เนาะသတိပြုကြမယ်ဒါကြောင့်ဥစဉ်တို့ဘယ်ဘုရားကတကိုးကြည့်တယ်ဘယ်ဘုရားကတကိုးမကြည့်ဘူးပြောလာခဲ့လို့ရှိရင်လုံးဝမယုံပါနဲ့လက်မခံပါနဲ့ဘုရားအလုံးသည်တူလားမတူလားဘုရားတွေအလုံးကိုစာပေထဲမှာဥဒိဋ္ဌဇေတိလို့ခေါ်တယ်အလုံးပြောဘာဇေတိလို့ခေါ်ဥဒိဋ္ဌဇေတိအတူတူပဲအတူတူပဲဘုရားငယ်ငယ်ဘုရားကြီးကြီးမြန်မာနိုင်ငံကဘုရားဖြစ်ဖြစ်ယူရီးယားကဘုရားဖြစ်ဖြစ်အိုကမ်ဘောဒီးယားကဘုရားဖြစ်ဖြစ်ဘယ်ဘုရားဖြစ်ဖြစ်ဘုရားမသမျှအလုံးသည်နော်ဂုံတော်၉ပါးနဲ့ပြည့်စုံတဲ့ဘုရားဖြစ်ပါတယ်။ဟာမြန်မာနိုင်ငံဘုရားကဂုံတော်၁၀ပါးယိုးတရားကဘုရားကဂုံတော်၉ပါးအဲ့လိုရှိပါမလားမရှိပါဘူးခင်ဗျ။အတူတူပဲအတူတူပဲပို့သွားတာလည်းမရှိဘူးလိုနေတာလည်းမရှိဘူးဘုရားအားလုံးအတူတူဒါကြောင့်ဦးဇနောတက္ကရာကမတွေကို့အိမ်ကဘုရားကိုအထင်မသေးပါနဲ့တတ်တော်ထင်ရှားဘုရားကိုအာယုံပြုပြီးတော့ပို့ွယ်စီကပ်ပါနော်တတ်တော်တရားဘုရားလိုအာယုံပြုပြီးတော့တောက်တော်ရေကပ်ပါတတ်တော်ထင်ကြဘုရားလိုအာယုံပြုပြီးတော့ရှ िख ိုးပါတတ်တော်ထင်ကြဘုရားလိုသဘောထားပြီးတော့ဆုံးတော်ကပ်ပါတကယ်ဘုရားကိုပူဇော်ရသလိုအကျိုးရှိပါတယ်ဥစ္စံတော်မြတ်စွာဘုရားဟောဘူးတဲ့တိတ်ထန်တေနေဘူးတေစားပြီးတမေစိတ်တေတမန်ဖလန်ဥစ္စံတော်မြတ်စွာဘုရားဟောဘူးတဲ့တတ်တော်ထင်ကြဘုရားပဲဖြစ်ဖြစ်တဲ့အသက်မရှိတဲ့ဘုရားဆင်းတူတော်ဖြစ်ဖြစ်တဲ့တမေစိတ်တေတမန်ဖလန်စိတ်ထားအတူတူထားနိုင်လို့ရှိရင်အကျိုးအတူတူပဲတဲ့ဖယားဟောတာနော်ဥပဇင်ပြောတာမဟုတ်ဘူးဖယားဟောတာတတ်တော်ထင်ရှားဖယားကိုပူဇော်သလိုစင်တုတော်ကိုလည်းပဲပူဇော်နိုင်မယ်ဆိုလို့ရှိရင်အကျိုးပေးတူတယ်လို့ပြောလားမတူဘူးပြောလားအကျိုးပေးအတူတူပဲတဲ့ဒါကြောင့်ဥစဉ်တို့မိမိတို့အိမ်မှာပူဇော်ထားတဲ့စင်တုတော်တွေကိုအယုတ်ထုကိုအာယုံပြုပြီးပူဇော်ရမှာလားတတ်တော်ထင်ရှားဘုရားကိုအာယုံပြုပူဇော်ရမှာလားအဲ့လိုဆိုလို့ရှိရင်အကျိုးကသေးမလားအကျိုးကြီးမလားအေးဒါကြောင့်ဦးဇင်းတို့ဆုတောင်းပြေဘုရားဆိုပြီးတကူးတကရှားမနေနဲ့ကို့အိမ်ကဘုရားလည်းဆုတောင်းပြေဘုရားဖြစ်ပါတယ်အ
အလိုတော်ပြည့်ဘုရားလို့တကူတကချားမနေနဲ့ကိုယ်အိမ်မှာရှိတဲ့ဘုရားလည်းအလိုတော်ပြည့်ဘုရားဖြစ်ပါတယ်အဲ့တော့အလိုပြည့်ခြင်းမပြည့်ခြင်းစုတောင်းပြည့်ခြင်းမပြည့်ခြင်းဒီကေအားလုံးပြောဘုရားစင်တုနဲ့ဆိုင်လားမိမိနဲ့ဆိုင်လားအေးဒါကြောင့်ဦးဇင်းတို့စင်တုတော်ကိုရွေးချယ်ရမှာလားမိမိစိတ်ကိုရွေးချယ်ရမှာလားစင်တော်ကိုပြင်ရမှာလားမိမိစိတ်ကိုပြင်ရမှာလားမိမိစိတ်ကိုပြင်ရအေးဒါကြောင့်မိမိစိတ်ကိုပြင်တချို့ကဟာကြောက်စင်းတို့မကိုကွယ်နဲ့ကြောက်စင်းတို့ကိုကိုကွယ်ရင်ခိုက်တက်တယ်ကြည်စမ်းကြည်စမ်းဖျားကိုပြန်တော့အကုသိုလ်တွေဖြစ်တော့မှာပဲဖျားကိုကိုကွယ်တာကိုပဲခိုက်တယ်လေးပါလေးနဲ့နော်တိတ်ကြောက်ဖို့ကောင်းတာပဲမိစ္ဆာအယူတွေနော်မှားယွင်းနေတဲ့အယူတွေမိစ္ဆာအယူတွေတိတ်ကြောက်ဖို့ကောင်းတယ်အေးအဲ့တော့ဦးဇင်းတို့ဗုဒ္ဓဖြေချားတဲ့ပြဿနာများဒီနေ့เนาะဦးဇင်းတို့ပြောခဲ့တယ်ပထမတစ်ခုကကြမ်းတမ်းသူနဲ့ယဉ်ကျေးသူလောဘဒေါသမောဟတွေမကုန်သေးတဲ့ပုံကိုယ်တွေကเนาะဒါဒေါသတကြီးနဲ့ပြန်တုတ်ပြန်လူချမ်းတွေလူရိုင်းဆိုင်တွေဖြစ်မယ်တီးခံနိုင်တယ်ခွန့်လွတ်နိုင်တယ်မေတ္တာထားနိုင်ရင်လူယဉ်ကျေးတွေဖြစ်မယ်ဒါလည်းဦးဇင်းတို့လိုက်နာစရာခြောက်ခြင်းစရာတစ်ခုဖြစ်တယ်နံပါတ်1ပွဲလဲသမင်းတွေဟာကုသိုလ်လို့ပြောလားအကုသိုလ်လို့ပြောလားအေးပွဲလမ်းသမင်းတွေမလုံသင်ဘူးဒါဦးဇင်းတို့အကြက်တမွန်ရှင်းပြခဲ့ပါပြီနော်မြန်မာလူမျိုးတွေကတိတ်ပြီးတော့ပွဲကြိုက်ကြတယ်နော်ပတ်စံတွေအများကြီးအကုန်ကြခံပြီးတော့ပွဲလမ်းသမင်းတွေကျင်းပါတယ်ဦးဇင်းတို့ဆရာတော်ကြီးတွေဆုံးမတာရှိတယ်နော်ဆရာတော်ကြီးတွေဆုံးမတာရှိတယ်ပွဲငါသူလဲအကုသိုလ်ဖြစ်တယ်နော်ဖြောပြေတင်ဆက်သူလဲအကုသိုလ်ဖြစ်တယ်ပွဲကြည့်သူလည်းအကုသိုလ်ဖြစ်တယ်ပွဲထဲ့ပါလို့တိုက်တွန်းတဲ့ပုဂ္ဂိုလ်လည်းအကုသိုလ်ဖြစ်တယ်ပွဲနဲ့ပတ်သက်ပြီးတော့အကုသိုလ်ဖြစ်တဲ့ပုဂ္ဂိုလ်ဘယ်နှယောက်ရှိလဲ၄ယောက်ရှိတယ်နံပါတ်၁ပတ်စံနေအကုန်ကြခံပြီးတော့ပွဲငားတဲ့ပုဂ္ဂိုလ်နော်ပွဲငားတဲ့ပုဂ္ဂိုလ်လည်းအကုသိုလ်ဖြစ်တာပဲပွဲငားပါနော်ဖျားပွဲကျင်းပါလို့ရှိရင်ပွဲပါမှကောင်းမယ်ဦးလေးပွဲထဲ့ပါအတော်ကြီးပွဲထဲ့ပါ။အာချင်းပြူပွဲဆိုတာဒီတိုင်းပဲကောင်းမလဲ။စီစီကကလေးဖြစ်အောင်ပွဲလေးထဲ့အောင်။အာကထိန်ပွဲ၆သွေးနေတာပဲ။တချင်းနေပါနေပါမကောင်းပါပေါ့။အဲ့တော့ဆိုင်းနေပုံနေငှားခိုင်းတယ်။အဲ့လိုငှားခိုင်းတဲ့ပုံကိုလည်းအကုသိုလ်ဖြစ်တာကြည့်ပဲ။နော်။အဲ့တော့ငှားရန်သူလည်းအကုသိုလ်ငှားခိုင်းသူလည်းအကုသိုလ်ဖြောပြေးတင်ဆက်သူအကုသိုလ်ပဲ။ကြီးကျူနားထောင်သူလည်းအကုသိုလ်ပဲ။ဦးဇင်းတို့တက္ကရာမလေးသတိပြုစရာပါနော်ပတ်စံနေအများကြီးကုန်ကြခံပြီးတော့အဲ့ဒီပွဲတွေမြန်မာနိုင်ငံမှာပြင်သိပြီဒါအဘိဓမ္မာရှုထောင့်ဘက်ကတုတ်တန်ရှုထောင့်ဘက်ကပြောတာဝီနည်းရှုထောင့်ကလည်းကြည့်ဦးဇင်းတို့တက္ကရာမလေးဥပုပ်သီလတွေစောင့်မှုကြရပါတယ်နော်ဥပုပ်သီလ၈ပါးသီလထဲမှာနိစ္စဂီတာဝါဒိတာဝိတုကဆိုတာပါတယ်တိဆိုတိမုတ်ခြင်းကခုံခြင်းကိုယ်တိုင်လည်းမဆိုရဘူးသူများကိုလည်းမဆိုခိုင်းရဘူးကိုယ်တိုင်လည်းမတီးမုံရဘူးသူများကိုလည်းမတီးမုံခိုင်းရဘူးတီလာပြတ်တယ်တီလာပြတ်တယ်နော်အဲ့တော့နိစ္စဂိတတီလာပြတ်တယ်စဉ်းစားကြည့်စမ်းနော်ကထိန်ပွဲကျင်းပါတယ်ကထိန်ပွဲဆိုတာကုသိုလ်ကောင်းမှုလုပ်တဲ့ပွဲကုသိုလ်လုပ်တဲ့ပွဲမှာတချင်းနေနဲ့တီဆိုကြမယ်တီးမုံကြမယ်ကောက်ခုံနေကြမယ်ဆိုလို့ရှိရင်နိစ္စဂိတတီလာပြတ်တယ်ဥစ္စာတက္ကရာမတွေတိလာပြည့်ရင်ကဲအားလုံးပြောစမ်းသာသနာပြုတာလားသာသနာဖြတ်တာလားသာသနာပြုတယ်ဆိုတာတိလာမရှိတဲ့ပုဂ္ဂိုလ်ကိုတိလာရှိအောင်လုပ်တာတိလာရှိပြီးသားပုဂ္ဂိုလ်ကိုတိလာတွေပို့ပြီးတော့ကောင်းလာအောင်လုပ်တာအဲ့ဒါပဲတို့တက္ကရာမလေးနော်သာသနာပြုတယ်ဆိုတာတိလာမရှိသူတွေတိလာရှိအောင်လုပ်တာသာသနာပြုတာဒီနေ့ဦးဇင်းတို့တက္ကရာမတွေကိုတိလာရှိအောင်ပြောပြနေတာနော်တိလာမရှိသူတွေကိုတိလာရှိအောင်လုပ်တာသာသနာပြုတာတိလရှိပြီးသားပုဂ္ဂိုလ်တွေကိုတိလပိုမြဲသွားအောင်လုပ်တာသာသနာပြုတာအခုကအဲ့လိုမဟုတ်ကထိန်ပွဲဆိုပြီးတော့လုပ်တယ်ကောင်းတယ်တန်ဃာတော်တွေရဲ့လိုအပ်တဲ့သင်္ကန်းဆုံးချောင်းစေးပစ္စည်းလေးပါတယ်လူတန်းကြတယ်တိတ်ကောင်းတယ်မကောင်းတာကအဲ့ဒီဘောက်တွေပဲမြန်မာနိုင်ငံမှာနော်အဲ့ဒီဘောက်တွေစူးညံတာပဲကထိန်ကာလမှာစူးညံနေတာပဲအဲ့တော့ပတ်စံလဲကုန်တယ်ပဝန်းကျင်လဲအနောက်ချက်ဖြစ်တယ်အကုသိုလ်လည်းဖြစ်တယ်တီလာလည်းပြတ်တယ်ကဲစဉ်းစားစမ်းအဲ့လိုအဆိုးအငိုအတိအမုတ်တွေကသာသနာပြုတာလားသာသနာဖြတ်တာလားသာသနာဖြတ်တာပါဘုရားကုသိုလ်ရသလားအကုသိုလ်ရသလားအကုသိုလ်ရပါဘုရားဒါဆိုရင်လှုပ်တင်လားမလှုပ်တင်ဘူးလားလှုပ်တင်ပါဘုရားဦးဇင်းတို့ပြည်သက်တွေခြောက်ကျင်ကြမှာလားခြောက်ပါဘုရားအတန်တိုးသေးတယ်ခြောက်မဲ့လူသိမ့်မရှိဘူးထင်တယ်နော်
ဲ့တော့ငွေတွေကုန်ပြီးတော့လုံနေကြတဲ့အလုတ်ကအကုသိုလ်တွေဖြစ်လွန်းလို့ပြောပြနေတာပါเนาะကုသိုလ်ရတဲ့အလုတ်ဆိုရင်ကုသိုလ်မဟောပါဘူးဒီကိစ္စတွေကိုเนาะအကုသိုလ်ဖြစ်လွန်းလို့ဟောနေရတာเนาะအကုသိုလ်ဖြစ်လွန်းလို့ဟောနေရတာငွေတွေလည်းကုန်သေးတယ်အကုသိုလ်လည်းဖြစ်သေးတယ်ဒါကြောင့်ဥစ္စလို့တရားဓမ္မတွေအဲ့ဒီလိုကိစ္စမျိုးဘယ်တော့ခါမှအာမပေးနဲ့ငွေကုန်ပြီးတော့အကုသိုလ်ရတဲ့အလုတ်ဘယ်တော့ခါမှအာမပေးနဲ့ဥစ္စလို့အလုံးနှမျောတယ်တိုင်းပြည်ဆင်းရဲတာလည်းမပြောနဲ့เนาะလှူလို့ဆင်းရဲတာမဟုတ်ဘူးမလှူတက်လို့ဆင်းရဲတာเนาะမလှူတက်လို့ဆင်းရဲတာဘလို့မလှူတက်ဘူးလဲဆိုတော့ပဋိင်ပွဲလုပ်တယ်သိမ့်တရားကုန်တယ်အဲ့ဒီသိမ့်တရားလုံးလုံးတန်ဃာတော်တွေရသလားလို့မေးကြည့်မရဘူးတန်ဃာတော်တွေရတာကသိမ့်20ရရင်တန်ကောင်းတန်နဲ့သိမ့်80ကဘာလို့လဲဆိုရင်အဲ့ဒီအတီးအမုတ်တွေအကအခုံတွေငှားရမ်းတာတွေဖြောပြေးတာတွေကျွေးမွေးတာတွေနဲ့ကုန်းကုန်တာနော်တကယ်တကယ်တန်ဃာတွေရတာကနည်းနည်းလေးပဲရတာအဲ့တော့နှမျောတာနှမျောတာနော်အဲ့ဒီသိမ့်တရားလုံးတည်တန်ဃာတော်တွေအတွက်စာသင်တဲ့အခါမှာစာရှားတဲ့အခါမှာတရားထုတ်တဲ့အခါမှာအထောက်ပံ့ဖြစ်ရင်တော့သိကောင်းတာပေါ့သိမ့်တရားလုံးလုံးတန်ဃာတော်တွေအတွက်ပစ္စည်းလေးပါလှူတိုင်းရင်သိကောင်းတာပေါ့အခုတော့မဟုတ်ဘူးကတိဘွဲဘလောက်ကုန်လဲမေးသိမ့်တရားကုန်တယ်ဒါပေမဲ့တန်ဃာတော်တွေအကုန်လုံးသိတ္တရရလာမင်းမရဘူးเนาะအဲ့တော့အဲ့ဒါပြောတာတိုင်းပြည်မွဲတယ်ဆိုတာအဲ့ဒါပဲလှူလို့မွဲတာမဟုတ်ဘူးမလှူတက်လို့မွဲတာဘုရားပရိသတ်တွေပြောဘာလို့မွဲတာလဲမလှူတက်လို့မွဲတာเนาะလှူလို့မွဲနေတာမဟုတ်ဘူးမလှူတက်လို့မွဲတာအဲ့ဒီမှာအခုဗုဒ္ဓဖြေကြပြဿနာများတဲ့မှာတစ်ခုပါတာအဲ့ဒီအတိဗန္ဓကဗုဒ္ဓလို့ခေါ်တဲ့ရွာလူကြီးကမြတ်စွာဘုရားကိုပြောတယ်မြတ်စွာဘုရားမြတ်စွာဘုရားလူတွေဒုက္ခရောက်နေတယ်လူတွေစီးပွားပြတ်နေတယ်လူတွေအငတ်ပေးဆိုင်နေတယ်လူတွေဆင်းရဲနေတယ်မြတ်စွာဘုရားပြောတော့လူတွေကိုတနာတယ်ဆိုလူတွေကိုငဲ့ညာတယ်ဆိုမြတ်စွာဘုရားကလူတွေကိုတနာတယ်လည်းပြောတယ်လူတွေကိုငဲ့ညာတယ်လည်းပြောတယ်အခုလူတွေဒုက္ခရောက်နေတဲ့အချိန်မှာဘာဖြစ်လို့အလူခံနေတာလဲသိကောင်းတဲ့မေးကုန်းနော်လူတွေဒုက္ခရောက်နေတယ်ငက်ပြတ်နေတယ်ဆင်းရဲနေတယ်မြတ်စွာဘုရားကတပည့်တွေခြံရံပြီးတော့အလူခံနေတယ်ဒါမြတ်စွာဘုရားကလူတွေကိုနှိမ့်ဆက်နေတာပဲမြတ်စွာဘုရားကမေးတယ်မေးကုန်းနော်သိကောင်းတယ်တိုင်းပြည်သူပြည်သားတွေဆင်းရဲမွဲတင်နေတဲ့အချိန်မှာအရှင်မယားမြတ်စွာဘုရားကတပည့်ပရိသတ်တွေနဲ့လှည့်လည်ပြီးအလူခံနေတယ်ဒါမြတ်စွာဘုရားဒါလူတွေကိုနှိမ့်ဆက်နေတာမဟုတ်ဘူးလားလို့မြတ်စွာဘုရားကိုပြောတယ်မြတ်စွာဘုရားကပြောတယ်တခါကြီးတဲ့ငါတပိဋကညံနဲ့ငါကြည့်တယ်နော်တပိဋကညံနဲ့ငါကြည့်တယ်တဲ့ဟောဒီကဘာကနေနောက်လာမဲ့60နဲ့တကဘာအထိပြဿနာပြောကြည့်ပါဘယ်နှကဘာအထိလဲ60နဲ့တကဘာနော်ဟောဒီကဘာကနေပြီးတော့ရေတွက်ကြည့်လာလိုက်တယ်60နဲ့တကဘာလောက်အထိหลู่ลุ้มวยทวาดเลยสร้างาตะหยอกมาไม่ตื้ออูเด้พญาပြောน่ะเนาะอุปสินပြောนี่น่ะบ่ปุ๊น่ะพญาပြောนี่ล่ะหลู่ลุ้มวยทวาดเลยหลู่ลุ้มซินเยทวาดเลยงาตะหยอกมาไม่ตื้ออูเด้หลู่ลุ้มช้ําตาทวาดได้ตูดิเว้ยงาตื้อเด้เด้พญาပြောนี่ล่ะเนาะหลู่ลุ้มวยทวาดตะหยอกมาไม่ใช่หลู่ลุ้มซินเยทวาดตะหยอกมาไม่ใช่อูเด้มัดทาเด้ลูริซินเยเด้สร้าหลู่ลุ้มบ่ห่มอูเด้အကြောင်း၈ခုရှိတယ်။ဦးဇနောပရိသတ်တွေပြောကြည့်ပါမယ်။၈ခုရှိလဲ ?8 ခုရှိတယ်။လူတွေဆင်းရဲတယ်ဆိုတာအကြောင်း၈ခုရှိတယ်။လှူလို့ဆင်းရဲတာမဟုတ်ဘူး။စောစောကဦးဇေပြောခဲ့တယ်နော်။မလှူတက်လို့ဆင်းရဲတယ်ဆိုတာပြောကျင်နေတာ။နံပါတ်၁ရာဇတော်ဘယင်ကြောင့်ဆင်းရဲတာ။အားလုံးပြောနံပါတ်၁ဘာကြောင့်ဆင်းရဲတာလဲ။နံပါတ်၂စောရာတော်တခိုးတမားတွေကြောင့်ဆင်းရဲတာ။နံပါတ်၃ဘာကြောင့်ဆင်းရဲတာလဲ။တခိုးတမားတွေကြောင့်ဆင်းရဲတာနံပါတ်3အက်ကိမီးကြောင့်ဆင်းရဲတာနံပါတ်3ဘာလဲမီးပေးအန်ဒရယ်တွေလေကိုရှားပွေစုဆောင်ထားတဲ့ဥစ္စာတွေတည်တည်ချာချာမထိမ့်သိမ့်ဘူးဆိုရင်မီးလောင်ထဲမှာပါသွားမှာပဲလေမီးလောင်တော့ရအကုန်လုံးကုန်ပဲဘာမှမကြက်နံပါတ်4ကရေကြောင့်တဲ့ရေပေးအန်ဒရယ်တွေဆူနာမီလိုရေပေးတွေတက်လာတဲ့အခါမှာအကုန်ပါအိမ်တွေလဘွေလစားတွေရွှေငွေတွေလူတွေရဲ့အသက်တွေအကုန်ပါအဲကြောင့်ရေကြောင့်လည်းလူတွေဆင်းရဲဒုက္ခရောက်တယ်နော်နောက်တစ်ခုကဘာလဲဆိုတော့မြတ်စွာဘုရားကနော်ဒုပ္ပါယုတ်တာလို့ခေါ်တယ်
စီးပွားရေးမလုပ်တတ်လို့ဆင်းရဲတာတချို့စီးပွားရေးလုပ်တယ်နားမလဲဘူးမနားမလဲဘူးလုပ်တော့လုပ်တယ်လေကိုလုပ်တဲ့လုပ်ငန်းကိုမကြွမ်းကျင်ဘူးအရင်နေ့တည်းအကုန်ပြုတ်အမျက်မပြောနဲ့အရင်တော့ပြုတ်ကုန်တာအဲ့ဒါဘာဖြစ်လို့လဲဆိုတော့ဖျားเจ้าမဟုတ်ဘူးကိုစီးပွားရေးမလုပ်တတ်လို့အဲ့စီးပွားရေးတခုလုပ်တော့မယ်ဆိုရင်တိတိကျကျလေ့လာရတယ်အလိမ်မခံရအောင်တချို့အလိမ်ခံရတယ်တချို့အလိမ်ခံရတယ်နော်ဟောဒီတချို့ဆိုရင်လည်းနိုင်ငံခြားမှာလုပ်သွားလုပ်မယ်အလိမ်ခံရတယ်အများကြီးပဲဖျားနဲ့ဘာမှမဆိုင်ဘူးဌာနနဲ့ဘာမှမဆိုင်ဘူးမကျွမ်းကျင်တာလုပ်ငန်းမကျွမ်းကျင်တာလုပ်ငန်းမကျွမ်းကျင်တော့အလိမ်ခံရတယ်မြေတွေဝဲတယ်သူများလိမ်ရောင်းသွားတဲ့မြေတွေကိုရွှေတွေဝဲတယ်ရွှေအတုတွေလိမ်ရောင်းခံရတယ်ကိုမကျွမ်းကျင်တာနော်အဲ့တော့ကိုမကျွမ်းကျင်တဲ့လုပ်ငန်းတစ်ခုကိုလုပ်တဲ့အခါကျတော့ချုံးတယ်ဖျားနဲ့ဘာမှမဆိုင်ဒါနလုပ်လို့မဟုတ်ဘူးအဲ့ကြောင့်ဆင်းရဲတယ်ဆိုတာအဲ့ဒါနောက်တစ်ခုကဌာနတော်ဝိကသတိလို့ခေါ်တယ်ရှစ်ကတုံးကဒီခေတ်လိုဘန်တွေဘာတွေမရှိသေးဘူးဒီနှစ်ခေတ်မှာတော့ရှားပွေစတောင်းလို့ရတဲ့ဥစ္စာကိုဘန်မှာထားရင်လုံချုံတယ်ဒါတော့မှဘန်ကဒေဝါလီခံသွားရင်သွားပြီနော်ဘန်ဒီဝါလေးခံလိုက်ရင်ချုံသွားပြီဘာမှမရတော့အဲ့တိုင်းပဲဖျားတဲ့တုန်းကဘန်မရှိဘူးဘန်မရှိတော့ရွှေအိုးတွေကိုမြေကြီးမှာပြုတ်ထားကြတယ်ရွှေအိုးတွေမြေကြီးမှာပြုတ်ထားတယ်အဲ့တော့မြေကြီးမှာပြုတ်ထားတဲ့ဥစ္စာတွေကနေရာရွေ့တယ်တခါတလေရေတိုက်စားပြီးတော့ရေနဲ့မျောပါသွားတယ်ညင်ကမ်းပြီးပါလေအဲ့လိုပြုတ်ထားတဲ့ဥစ္စာတွေကနေရာရွေ့သွားရင်လည်းဆုံးချုံသွားတယ်ဒီနေ့ခေတ်ဆိုရင်တော့ဘန်မှာအထားတဲ့ဥစ္စာတွေဒီဝါလီခံသွားရင်ဆုံးချုံးတယ်လို့ပဲပေါ့နော်ဒါမျိုးဆိုဘုရားကဆင်းရဲမွဲတည်တယ်ဆိုတာလှူလို့မဟုတ်ဘူးဆိုတာကိုချင်းပြနေတာနော်နောက်မျိုးဆိုဘုရားကပြောတယ်ကုလင်ကာရောဆိုတာအမျိုးထဲမှာကိုယ့်ရဲ့မိသားစုထဲမှာ family ထဲမှာအတုံးအဖုံးကြီးတဲ့ပုံကိုပါခဲ့လို့ရှိရင်လည်းမွဲတာပဲရှားတလောက်မလောက်ဘူးအမေဖေတွေကကုံယုံပြီးရှားတယ်တာသမီးကစီးပွားမလုပ်ဘဲနဲ့ဖြုံးနေတယ်အလေလိုက်နေတယ်တောက်စားနေတယ်မူးကျိုးနေတယ်မိဘကရှေ့ကရှားတယ်နောက်ကသားသမီးကဖြုံးတယ်လင်ကရှားတယ်အမျိုးသမီးကဖြုံးတယ်အမျိုးသမီးကရှားတယ်လင်ကဖြုံးတယ်ဘလို့လို့ကြီးပွားမှလဲအဲ့မိသားစုအဲ့လိုမိသားစုထဲမှာအတုံးအဖုံးကြီးတဲ့ပုံကိုပါရင်လဲမွဲမှာပဲတဲ့လှူလို့မွဲတာမဟုတ်ဘူးနော်အတုံးအဖုံးကြီးတဲ့ပုံကိုပါတဲ့မိသားစုမွဲမှာပဲမြတ်စွာဘုရားတရားသိကောင်းတာပဲနော်နောက်ဆုံးတစ်ချက်ကတော့အာနိစတာယမမြဲခြင်းသဘောတရားအရာပဲဖြစ်တတ်တယ်။သင်္ခါရသဘောတရားအရာပျက်စီးချိန်တန်တဲ့ခါမှာပျက်စီးတာမျိုးတွေရှိတယ်။တချို့တချို့ပစ္စည်းဥစ္စာတွေကဆွေးသွားတယ်၊ပျောက်သွားတယ်နော်။အဲ့ဒါတွေကမမြဲခြင်းသဘောတရားတွေပဲ။ဒါကြောင့်လည်းပဲတစ်ခါတလေလူတွေဒုက္ခရောက်တတ်ပါတယ်။အဲ့တော့မြတ်စွာဘုရားပြောချင်တာကလှူလို့ဆင်းရဲတာမဟုတ်ဘူး၊လှူလို့ဒုက္ခရောက်တာမဟုတ်ဘူးတဲ့။သောသောကပြောခဲ့တဲ့အချက်ချစ်ချက်ကြောင့်ဒုက္ခရောက်တာလို့မြတ်စွာဘုရားဖြေကြားတော်မူပါတယ်။နော်ဒါကြောင့်ဥစ္စလောတက္ကရာကမတွေနော်မြတ်စွာဘုရားရဲ့အဆုံးအမတွေဟာတိတ်ကောင်းတာပဲ။တကြောတချို့ကပြောတယ်လေအာမြန်မာနိုင်ငံဆင်းရဲတယ်မြန်မာနိုင်ငံမွဲဆင်းရဲတယ်ဆိုတာဒါလောက်ဘုန်းကြီးတွေများနေတာအလူတန်းတွေများလို့မဟုတ်ပါဘူး။ဘုန်းကြီးတွေကိုတကယ်လှူလို့ဆင်းရဲတာမဟုတ်ပါဘူး။လှူတာကနည်းနည်းပျော်ပွဲရှင်ပွဲကများများနော်ပျော်ပွဲရှင်ပွဲကများများတရားရာခိုင်နှုန်းမှာ20ရာခိုင်နှုန်းလောက်ပဲတန်ဃာတော်တွေတုံးရတယ်ကျန်တဲ့80ရာခိုင်နှုန်းကအပျော်အပါးတွေနဲ့ကုန်သွားတာဖြစ်ပါတယ်အဲကြောင့်ဦးဇင်းတို့ပြောနေတယ်လှူလို့မွဲတာမဟုတ်ဘူးလှူလို့မွဲတာမဟုတ်ဘူးမလှူတက်လို့ဆင်းရဲတာမလှူတက်လို့မွဲတာဒီလိုပြောလို့ရတယ်နော်အေးဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားရှင်ရဲ့တရားဓမ္မတွေဟာတိတ်ကောင်းတာပဲဒီနေ့တရားကောင်းစဉ်ကဗုဒ္ဓဖြေကြားပြဿနာများတဲ့ဟုတ်တယ်တော့ဒကာရမတွေဒီနေ့ချောင်းချင်းစရာတွေလိုက်နာစရာတွေအများကြီးပြောလိုက်ပါပြီเนาะဒါကြောင့်ဒီနေ့နှလုံးသားဓမ္မမောင်မယ်လူငယ်များနဲ့တကွဓမ္မမိတ်ဆွေများအားလုံးဗုဒ္ဓဖြေကြားပြဿနာများတရားဒေသနာတော်ကိုကြားနာပြီးတော့မိမိတို့ချောင်းသိမ်းတဲ့ဥစ္စာတွေကိုချောင်းဆောင်သိမ်းတဲ့ဥစ္စာတွေကိုဆောင်းပြီးတော့ဗုဒ္ဓမြတ်စွာအဆုံးအမတွေကိုဥထွေရပန်းစင်းပြီးတော့ဗုဒ္ဓဘာသာဝင်ကောင်းများဖြစ်အောင်ကိုယ်စီကိုယ်စီစူးစမ်းအားထုတ်နိုင်ကြပါစေကုန်သတည်း